အဲ့တော့အဲ second year ယူဒီ course တွေမှာပါတယ်အ high weight ဆိုတဲ့သင်ခန်းစာလေးကိုပဲအဲဆက်ပြီးတော့သွားလိုက်ရုံနဲ့ပေါ့နော်အဲ teacher ကရှင်းဟာမှာတော့ကကြတော့သူဟိုဘော breakdown course ဟာတော့ကဒီလုပ်သေးတယ်ပို့ပြီးသွားရင်လားမသိအဲ့တော့ကလည်းဟိုဟာဖြစ်တယ်ဆိုတော့ပို့ပြီးသွားရင်လားပို့ထားလားพอว่าพอป่อยนะมันเกี่ยวเฉยเอาไปเท่าเดิมเท่าเดิมเท่าเดิมเอาแค่ปูท้าเลยค่ะเช่นอ๋เอาแค่ออะสอไอ้เทมมาก็ก็บอกเซตจีไม่ได้ป่ะเจ๊อ่ะไอ้มาเชิงหัวขึ้นตอนเน้นๆเราเอาไปนี่เราเน้นๆจั่นดีเลยทีเนี้ยเชิงอ่ะหัวขึ้นตัวแล้วอะสออะไรเนี่ยก็ชิก็บอกเซตจีลงยามทีเนี้ยอะสอดิเชกูเซคันด์ยามเนี่ยไปซ่าไล่ตัวเนาะเอาแค่ค่ะเชิงเเกล้ววดูไอ้เนาะดิเชกูเชิงเดี๋ยวรู้ยามเลยสอเนาะเปลี่ยนเยอะป่ะเนาะအခုတော့ဒီလိုဟိုပဲ second year ကိုပဲဟောဆွာလိုက်နော်အဲ second year မှာအဲ second year မှာ second year course မှာတော့ကျေတော့ဒီမှာ live way ဆိုတဲ့သင်ခန်းစာလေးရှိမယ်နောက်တစ်ခုကကြတော့ line နေနဲ့ပတ်သက်တာဆိုတဲ့အတွက်ကြောင့်မလို့ line ထပ်တာပေါ့နော် line ထပ်တာဆိုတော့ superposition of way ဆိုတာရှိမယ်နောက် interference နော် line တစ်ခုနဲ့တစ်ခုအဲ line line တစ်ခုအလင်း line တစ်ခုထပ်တာလို့ပါပေါ့နော်အဲ့ဒါလေးဟာပဲအဲနောက်ထပ်ကသူက electronic ဘိုင်းနေလေပါတယ်နော်သူကကြတော့ဟိုဟာဒီ UDE course ခါမှာကြာတော့သူကဒီဟို day မှာရှိတဲ့ဟာလေးတွေကိုပုံမပေါင်းစုပြီးတော့သူကအဲလုပ်ထားတဲ့ဟာလေးပေါ့နော်အဲဒီပေါင်းဆက်ပြီးတော့အဲဖွဲ့ထားတဲ့ဟာလေးဆိုတဲ့အတွက်ကြောင့်မို့လို့ချက်ဒီခေတ်ကနေပြီးတော့မှ assignment လိုမျိုးဟာလေးတွေကိုပြန်ထုတ်ပြီးတော့မှအဲ now effect တွေကြာရင်တော့ပြန်ပြောလို့နော်အခုတော့ဇေကတော့သင်ခန်းစာရဲ့ textbook ထဲကနော် live way ဆိုတဲ့ဟာလေးကိုပဲ set အဲအစပြီးတော့ပြောမှာပေါ့နော်အဲ့တော့ပုံမှန်ဥတော့အလင်းလိုင်းပေါ့နော်အလင်းလိုင်းဖြစ်တဲ့ light wave ပေါ့နော် light wave ပါဆိုရင်ဒီစေတို့ကအလင်းတွေရဲ့အကြောင်းအလင်းလိုင်းတွေသွားတယ်ဆိုတဲ့ဟာလေးအကြောင်းကိုပြောတော့မယ်ဆိုရင်ဒီစေတို့ကသူကအလင်းလိုင်းတွေကသွားတဲ့အခါမှာဆက်ဝိုင်းပုံနဲ့အကြောင်းတိုင်းသွားတဲ့ဟာလေးကိုစဉ်းစားမယ်ပေါ့နော်စဉ်းစားမယ်ဆိုတဲ့အခါကျတော့အဲ့ဒီရွေ့ရှားတဲ့လိုင်းလေးကဘယ်လိုမျိုးနဲ့ရွေ့ရှားတာလဲဆိုရင်ပုံမှန်ပေါ့နော် harmonic motion နဲ့နော်အချိန်မှန်ဂိုက်ရေရှားမှုလို့ခေါ်တယ်။စင်ပယ်ဟာမိုနီမိုရှင် SHM နဲ့ပုံမှန်အချိန်မှန်ဂိုက်ရေရှားမှုနဲ့ဘယ်လိုသွားမလဲ။စောင်းလဲဆိုတဲ့ဟာလေးကိုစဉ်းစားကြည့်မယ်။စဉ်းစားကြည့်မယ်ဆိုရင်ဒီစေတို့ကသူ့ကဒီအမှုန်လေးတစ်မှုန်ဖြစ်နေဆောက်ပြီးတော့စဉ်းစားမယ်ပေါ့နော်။အဲဆိုတော့ဒီဆက်ဝိုင်းတစ်ခုဖြစ်နေစဉ်းစားလိုက်မယ်။စဉ်းစားလိုက်ပြီးတဲ့ဒီမှာဆိုရင်ဆက်ဝိုင်းတစ်ခုဖြစ်နေစဉ်းစားလိုက်မယ်။စဉ်းစားလိုက်ပြီးသွားရင်သူ့ကိုဘာလုပ်လိုက်မလဲဆိုရင်အဲသူ့ရဲ့အဲဒိုင်ယာမီတာပေါ့နော်ဒိုင်ယာမီတာတခုဆက်လိုက်မယ်ဒိုင်အဲ့ဒိုင်ယာမီတာခလေးကနေပြီးတော့ဒိုင်ယာမီတာ AB ဆိုတဲ့ဒိုင်ယာမီတာလို့ရှိမယ်ပြီးတဲ့ခါကျတော့သူ့ရဲ့စန်တာအမှတ်ကလေးကို C ဆိုပြီးတော့မှတ်လိုက်ပါနော်မှတ်လိုက်ပြီးသွားတဲ့ခါကျရင်သူကဒီဟာလေးမှာအမှုန်လေးပေါ့နော်အမှုန်လေးရွေ့စားတဲ့ခါလေးကိုစဉ်းစားမယ်ပေါ့နော်စဉ်းစားမယ်ဆိုရင်အဲ့ဒီအမှုန်လေးကဒီနေရာနေပြီးတော့သူ့ရဲ့ချိန်မှန်တိုက်ရွေ့စားမယ်လို့ရှာဆိုသူသွားတဲ့နေရာလေးကဒီနေရာကိုရောက်နေတယ်ဆိုပါဆိုအဲ့ဒီရောက်တဲ့နေရာလေးရဲ့အမှတ်လေးပေါ့နော်အမှတ်ပြီဆိုတဲ့နေရာလေးကိုရောက်သွားပြီဆိုရင်လည်းသူကဖေးထားတဲ့အခါမှာဘာနဲ့သွားမလဲဆိုရင် uniform speed B နဲ့သွားမယ်အဲ့တော့ uniform speed B ဆိုတော့ B ဆိုတာနဲ့သွားမယ်သွားပြီးတဲ့အခါကျစဝိုင်းပိုင်းဝင်ကောင်းတိုင်းသွားသွားမယ်ဆိုရင်စင်တာနေပြီးတော့ရောက်တဲ့အမှတ်ကိုအဲဆက်ပြီးတော့ဆွဲထားတဲ့အမှတ်လေးခုရှိမယ်အဲ့ဒါလေးကဒီစဝိုင်းအတွက်ဆိုရင်တော့ radius ပေါ့နော်အဲ့ဆိုဒီကျွန်တော် line နေနဲ့စဉ်းစားမယ်ဆိုရင်တော့သူကသွားမယ်ဆိုရင်သူ့ရဲ့ line လေးကဒီနေရာလေးက0ဆိုတဲ့နေရာနေပြီးတော့ဒီနေရာကိုရောက်နေတာပေါ့နော်ဒါလေးက0ဆိုတဲ့နေရာလေးကနေသူ့ရဲ့ဒီနေရာလောက်ပြီးတော့ရောက်နေတာလေအဲ့ဆို line လေးတစ်ခုဆွဲတကယ်လို့ねသူကဒီနေရာမှာ line လေးကရှိနေတဲ့ဟာစဉ်းစားမယ်နောက်အဲ့ line လေးကရွေ့ရွေ့နေတဲ့ဒီဘက် P ဆိုတဲ့နေရာနေတစ်ဖြည်းဖြည်းနဲ့ဒီဘက်ကိုရောက်လာပါပေါ့နော်ရောက်လာမယ်ဆိုရင်ဒီနေရာလောက်ကိုရောက်သွားပြီဆိုရင်အဲဒီသွားတဲ့ရွေရှားမှုတွေကိုနော်ဆက်ဝိုင်းပုံတိုင်းရွေတဲ့ရွေရှားမှုတွေကိုစဉ်းစားမယ်ဆိုရင်ဆက်ဝိုင်းပုံတိုင်းရွေတဲ့ထောင်လေးတောင်လေးနဲ့စဉ်းစားပါနော်အဖြောင်တိုင်းသွားမယ်ဆိုရင်တော့သူ့ကို displacement ကို distance ကို s နဲ့စဉ်းစားပြီးမယ်ဒါလို့ဆက်ဝိုင်းပုံတိုင်းသွားတဲ့ကောင်းလေးအတွက်ဆိုရင်သူကထောင်နဲ့ပြောတယ်ပေါ့နော်ဒီတာနဲ့ပြောမယ်ဒါလေးကကြတော့ဒီလိုဆက်ဝိုင်းပုံတိုင်းရွေရှားမှုနဲ့ဆိုရင် angle ကဒီ facial force ပါတယ်အဲဒီ projectile motion တို့ဘာလို့မှဆိုပြီးသိခဲ့ရတာရှိတယ်ဒါလေးကကြတော့အဲဒီ circular motion မှာသင်ခဲ့ရတာရှိမယ်ဒါလေးကကြတော့ angular displacement လို့ပြောပေါ့နော်ဒါလေးကကြတော့ line အနေနဲ့စဉ်းစားမယ်ဆိုရင်ဒါလေးက phase angle ကြီးပေါ့နော်ဒါလေးကတဖြည်းဖြည်းနဲ့ပြီးသွားမှာအဲ့ဒီ theta tempo လေးကဒီနေရာလောက်မှဆိုရင်55လောက်ရှိပြီမယ်ဒီနေရာကိုရောက်သွားမယ်ဆိုရင်အဲ90 degree ဖြစ်မယ်တိုက်ကနေတဖြည်းဖြည်းပြီးလာမယ်ဒီနေရာကိုရောက်သွားမယ်ဆိုရင်တော့သူက180 degree ဖြစ်မယ်အဲဒီနားကိုရောက်မယ်ဆိုရင်280ပေါ့နော်တစ်ပတ်ပြည့်သွားမယ်ဆိုရင်ဘယ်လောက်ရှိမယ်ဆိုရင်360 degree ရှိမယ်ပေါ့နော်
အဲ့လိုစဉ်းစားလို့ရတယ်။အဲ့ဆိုတော့ဒီကောင်လေးရွေးစားသွားတယ်ဆိုရင်သူဒီနေရာလေးမှာရောက်တယ်ဆိုရင်ဒီနေရာမှာ45လောက်ရှိမယ်။ပြီးသွားရင်တဝက်တည်တည်ပေါ့နော်။ဒါဆိုရင်ဒီနေရာလေးမှာ90 dB ဖြစ်မယ်။ဒီနေရာမှာ180ဒီမှာဆိုရင်280အပြည့်နော်ဝါမယ်ဆိုရင်ဒီမှာ360ဖြစ်မှာပေါ့နော်။ဒါဆိုရင်သူ့ကိုတိုင်းပုံစံနဲ့နော်ဆင်ပဲဟာမိုနီမူရှင်နဲ့ပြန်ပြီးဆွဲမယ်ဆိုရင်ဒီနေရာရောက်သွားတယ်ဆိုရင်90 90ကနေပြီးတော့မှဒီဘက်ကိုရောက်သွားပြီဆိုရင်180ပေါ့နော်180ကိုရောက်မယ်ရောက်ပြီးသွားရင်သူက polarity ချိန်သွားမယ်အပေါင်းကနေပြီးတော့အနောက်ဘက်ကိုချိန်သွားမယ်ချိန်သွားပြီးတော့290ရောက်မယ်ပြီးသွားရင်တစ်ဖက်ပြေးသွားမယ်ဆိုရင်360ဖြစ်မယ်ဒါဆိုတော့အဒီဟာအပေါင်းဖြစ်မယ်ဒီမှာအနှုတ်ဖြစ်မယ်အဲ့လိုမျိုးရွေးရှားတဲ့ဟာလေးကဘာလဲပေါ့ဆိုရင်ဆင်းဘက်ဟာမိုနီမူအဲ့လိုပဲနောက်ထပ်ထပ်ပြီးတော့လည်းချိန်မှန်တိုက်ရွေးရှားမှုနဲ့ဆင်းဘက်ဟာမိုနီမူရှင်းနဲ့ထပ်ပြီးရွေးမယ်ဆိုရင်နောက်တစ်ခါထပ်ပြီးတော့အိုက်လိုင်းမျိုးနဲ့ထပ်တူညီတဲ့ဆိုင်းမျိုးနဲ့ထပ်ပြီးရွေးမှာပေါ့နော်ရွေးမယ်ဆိုတဲ့အခါကျတော့အဲ့ကောင်လေးရွေးတဲ့ဟာလေးကိုဒီလိုကဆင်းဘက်ဟာမိုနီမူရှင်းလို့ခေါ်တယ်ဒါဆိုရင်သူရွေးတာလေတဲ့သူကသူဒီပေါင်းစပီဒီနဲ့ရွေးမယ်စာတင်စက္ကစက္ကစမှုအဒီစက္ကအတိုင်းရွေးမယ်အဲ့ဒါဆိုရင်ねသူ့ရဲ့တဲ့ဒီအမှတ်ကလေးကိုねအရေးချထားတာ projection ဆိုတာအရေးချထားတာအရေးချထားတာက P ရဲ့အရေးကလေးကိုချထားတယ်တဲ့ဘယ်ပုံမှာလဲဆိုရင် diameter AB ပေါ်မှာအရေးချမယ်အရေးချမယ်ဆိုတဲ့အတွက်ကြောင့်မို့လို့ diameter AB မြင်သောပုံကိုတောင်းပန်ချမြင်လေးဆွဲလိုက်တာပေါ့နော်တောင်းပန်ချမြင်လေးဆွဲထားပေါ့နော်တောင်းပန်ချမြင်လေးဆွဲထားမယ်တဲ့ဆွဲပြီးရခါကျရင်အဲ့ဒီကောင်လေးရဲ့ရွေးရှားမှုတွေကိုတွက်ချက်လို့ရတယ်ဒါဆိုရင်ဒီလိုကဒီမှာအရဆိုရင်ဒါလေးကို P လို့သတ်မှတ်မယ်ဆိုရင်အရေးချထားတဲ့အမှတ်ကလေးကိုဒီလိုကဘာလို့သတ်မှတ်လိုက်လဲဆို P price ဆိုပြီးသတ်မှတ်လိုက်တယ်ဒါဆိုရင်သူ့ရဲ့ရွေးရှားမှုတွေကိုစက်တာတွက်ချက်ချင်နေဆိုရင်သူကသူကစက်ဝိုင်းပုံတိုင်းရွေးရဆိုတဲ့အကြောင်းကိုသူက SAC တိုင်းရွေးသွားရလည်းရှိမယ် YAC တိုင်းရွေးထားရလည်းရှိတယ်ဒါတော့ C နဲ့ P ကြားပေါ့နော်အရေးချထားတဲ့ P price အမှတ်ကြားအကွာအဝေးလေးကိုဘာလို့သတ်မှတ်လိုက်လဲဆိုရင်သူက horizontal အတိုင်းရွေးရှားတယ်သူရဲ့ x ကရွေးရှားမှု x ဆိုပြီးတော့အဲဒီမှာဒါဆိုရင် x က equation လေးကိုယူရဒါဆိုရင်သူကဒါလေးက radius ဒီမှာတော့သူကဘာလဲဆိုရင်ဒါတော့ line တစ်ခုမှာဆိုရင်သူ့ရဲ့အမြင့်ကိုဘာလို့ခေါ်လဲဆိုရင် amplitude လို့ခေါ်တယ်။ဒါကြောင့်မို့လို့ဒါလေးကသူ့ဟာဒီစက်ဝိုင်းအနေနဲ့ဆိုရင် radius ပေါ့နော်။ဒီ line အနေနဲ့စဉ်းစားမယ်ဆိုရင်ဒါလေးကသူ့ရဲ့ amplitude ရဲ့ amplitude ရဲ့သူ့ရဲ့အရာလေးပေါ့နော် amplitude ဖြစ်မယ်။အဲ့တော့အဲ့ဒါဆိုရင်သူ့ကို SAC တိုင်းရွေးရှားတဲ့ဆိုရင်သူ့ရဲ့ရွေးရှားမှု equation လေးမျိုးလည်းရှိလို့ရတယ်။အဲ့တော့သူကပြောထားတာကတော့ simple harmonic motion ရဲ့ define လုပ်ထားတဲ့အချက်ကတော့ဗာလဲဆိုရင် simple harmonic motion အချိန်မှန်ကရွေးရှားမှုဖြစ်တယ် simple harmonic motion ဆိုတာကဒီ diameter AB ပေါ်ကို P ဆိုတဲ့အမှတ်ကနေအရေးချမြင်လို့ဆွဲလိုက်တယ်အဲ့ဒီကောင်လေးကလည်းပဲအဲ့ဒီရွေးရှားမှုလေးကလည်းဘာနဲ့တွားနေလဲဆိုရင် uniform speed ပေါ့နော် constant speed ဒီနဲ့တွားနေခဲ့မယ်ရွေးရှားနေခဲ့မယ်ဆိုရင်အဲ့ဒီရွေးရှားမှုမျိုးဘာလို့ခေါ်လဲဆိုရင် simple harmonic motion SHM လို့ခေါ်တယ်ဒါလေးကို SHM လို့ခေါ်တာနော် simple harmonic motion အဲ့ဒါဆိုတော့သူ့ကိုပုံလေးနဲ့ဒီမှာတရုပ်ပုံပြပြီးတော့ဆွဲထားတယ် simple harmonic motion နဲ့ဆွဲထားတယ်ပေါ့နော်ဒါဆိုရင်ဒီလိုကသူရွေးရှားမှုတိုင်းကဘာလဲဆိုရင် center ကိုဥတည်နေတယ်ဆိုတဲ့အတွက်ကြောင့်မို့လို့သူ့ရဲ့ဒီမှာဆိုရင် center အဲ့ဒါဆိုတော့ centripetal acceleration ဆိုတာကိုလည်းဖြည့်စင်လာမယ်။သူကတော့ဒီနေရာလေးမှာဆိုရင်သူဒီနေရာပြင်မယ်ဒီနေရာမှာရောက်မယ်ဆိုရင်ဒီကောင်လေးကသူ့ဘက်ကိုရောက်သွားမယ်။သူ့ရဲ့အရေးချနေရာဒီလိုရောက်မှာပေါ့နော်။တကယ်လို့ဒီနေရာကိုရောက်မယ်ဆိုရင်သူ့ရဲ့အရေးချနေရာဒီဘက်ကိုရောက်လာပေါ့နော်။တကယ်တည်းနဲ့သူ့ရဲ့ရေရှားမှုလေးတွေပေါ့နော်။အဲ့အဲ့ဒါလေးတွေကိုလည်းAC တိုင်းရွေ့တယ်ဆိုရင် AC အဲဒီဒီ AC ကဒီစလီမန်ပေါ့နော်။ဘယ်လောက်ရွေ့သွားလဲဆိုတာကိုလည်းတွက်လို့ရမယ်။တက်လို့ရမယ်ဆိုရင်ဒီ ASK ရွေးရှားမှုလေးကိုဒီလိုတွက်ကြည့်မယ်ဆိုရင်ဒီကောင်လေးကဒီကောင်လေးကဘာဖြစ်မလဲဆိုရင် A ဖြစ်မယ်။သူ့ရဲ့အရေးချမြင်ဆွဲထားတဲ့ကတောင်းမှန်တောင်းမှန်သတိဉာဏ်နဲ့တွားပြီးတော့တွေ့ရတယ်ပေါ့နော်။ဒါလေးကတောင်းမှန်သတိဉာဏ်ပေါ့။အဲတော့ဒီနေရာလေးက P prime လေးဒါလေးက P လေးပေါ့နော်။ပြီးတော့ဒါလေးက C လေးပေါ့နော်။ဒါလေးကိုသူတို့ကသူ့ကို Pythagoras theorem အရဆိုရင်သူ့ရဲ့ဒီနေရာလေးတွေ့ဒါလေးက x ပေါ့နော်။အဲ့တော့ x ကိုလိုချင်တဲ့ဆိုရင်ဒီဆယ်ကသူ့ရဲ့အချိုးပေါ့နော် trig ကိုအချိုးနဲ့ဆင်းချဲဆိုရင်လိုချင်တဲ့ကောင်ကဒီလိုချင်တဲ့ကောင်ကဒီဒါလေးမှာဆိုရင်လိုချင်တဲ့ကောင်က x ကိုလိုချင်တဲ့ပေါ့နော် x by a ဆိုပြီးတော့စဉ်းစားမယ်ဆိုရင်ဒါဆိုရင် x ဆိုတာကသူကဗာလဲဆိုရင် b ဆက်အနား b ဆက်ကို hypotenuse နဲ့စားထားဆိုတာကဗာနဲ့တူရလဲမသိဘူးအချိုးက sin ချိုးလား cos ချိုးလားမသိဘူးဟုတ်
ฮัลโหลนี่แซกูนี่แซกูนี่แซกูนี่แซกนาวเหรอที่มาใส่ที่เจ้าว่าเนี่ยส่วนนี่แซกนาวไอโบแดนยูสเนี่ยซาทาสุยนี่แซกนาวสุดรอบไปเลยอจิสันอจิสันกูดีอจิสันกูดีไอโบแดนยูเนี่ยซาทาเลยนะป้าชูเล่มดีชูเรียกมันไม่ดีละโอ้ยโอ้ยเอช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 เอโอเอไซโกแดนโกแซกูแซไม่ดีละก็เอ๊ะก็อาชูวัดใช่ไหมเออสุดไปไซส่วนนี้โอ้อปอซิโกดีไฮโปแทนิเมซาก็ส่วนนี้อจิสันโกดีไฮโปแทนิเมซาดาลีเดียมันไม่เด่นเชียร์ฮาร์ดเด่นอ่ะสุดว่าดีกว่าเลยอ่ะดาลีที่กงซารีเนี่ยเซนซ่าไม่ส่วนเชื่อว่าดาร์โรกูเปลี่ยนวิวเซนซ่าจีดาโกเลือดจีโลว่ามาเดลล์มีโอเปนเนี่ยที่กุยเชนี่กุยเชนี่ดาร์โรมาตัวอ่ะเอ็กซ์ไฟเอส่วนนี้ตัวอจิสันโกไฮโปแทนิเมซาทาราก็ปานเนี่ยดูเลยสุดว่าคอสเนี่ยดูเลยคอสชูเนี่ยดูเลยเออเออสุดยอดที่เกาหลีเออตีดาสูงยอดที่มาช่วยตัวได้ช่วยเดียวตีดาสูงยอดท่าไรเดี๋ยวสิโพสตีดาเนาะแต่ส่วนเชลตู้เปลี่ยนมีก็ยืนเนี่ยตู้เย่ช่วยชาบูก่อนเนาะออริจินได้ช่วยได้เอสโกดูเจเนสุยอีกวิชิเลียพายาละเลยส่วนนี้เอโกสตีดาสูงยอดยาเนาะแต่ถ้าเอสได้ช่วยได้ค่ะเนาะแต่แกลูกวายได้ช่วยได้ค่ะส่วนนี้เชลตู้ที่ฮาริมาวายสุดาดีที่ฮาริบ่เนาะตู้ตู้ยืนเนี่ยเดียเดี๋ยวพี่รอให้จำเนี่ยเสร็จจริงให้จำเนี่ยเสร็จจริงเกาหลีอ่ะวายได้ยืนหาเสร็จตัวมาเนาะแต่ส่วนที่ฮาลียาพาเนี่ยแหละส่วนที่ฮาลีเนี่ยดูมาก่อนฮาลียาวายแต่ส่วนวายส่วนเนาะวายส่วนเนาะแบบเสร็จตัวมาเลยวายบายเอส่วนวายบายเอส่วนยาดีสุดอ่ะป่ะวายบายเอส่วนออปโปซิตกูดีอาทิตย์สั้นเลยสาเสร็จตัวแต่ส่วนเนาะตัวแบบเสร็จตัวเลยส่วนไซน์ชูเสร็จตัวมาไซน์ชูเสร็จตัวมาส่วนวายงูแต่วายได้หัวดูเจเนสุนเนาะวายนะเอไซน์ตีดาเนี่ยถูกไหมก่อนเนาะอันนี้เลยเส้นอะไรอ่ะเชลูกาน้องอีกวิชิตีนารุอีกวิชิตีอาจารย์เนาะแต่ละมายาตัวนี้เช่นมาสูเอาเนาะอันนี้ดาลีเดียวแต่ใจทาอะไรเนาะมาทาอินปีตีดามเดือดเจนมาบีว่าใจบีวายดามเดือดโอเคยังมีอะไรใจสบิีเนาะอาจจะดูไม่เนาะว่าเป็นไรก็ส่วนเชลูจีเสตัวเสร็จตัวเมื่อสุดแล้วที่เชลูกาคุณอารมณ์ว่าที่เชก้าปูรีสวยประหลาดเลยสวายบูไดตัวเลยสวายบูไดตัวเลยกลางรีมาสวยตัวประมาณจะเจ๋งตัวเลยตัวนี้พี่รู้จีรัวนี่กูเซติฟิยาวเดนี่อาชิเซยาวเดนี่อาประเซยาวเดนี่ตัวเขาเซฟเดนแล้วก็ขาเลยทับพี่รู้อันดูเบ้พี่รู้นี่แล้วทับพี่รู้มาตู้เนี่ยตู้เย็นไงก่อนเนาะทักขาสุดตัวเมื่อก่อนทักขาตัวเมื่อนะคะตัวเมื่อแล้วทับตัวมาตัวเมื่อก่อนเนาะอันนี้ทักขาตัวตุ้งยีเร่เฉียงไผ่ไก่ตาด้วยมาทักขาเยี่ยชามูอีกคนนั้นตุ้งยีเร่เยี่ยชามูเนี่ยเยี่ยชาตัวเร่เยี่ยชามูอยู่พารุพอเลยส่วนนี้ปีเดียวเดมูเชนคนนั้นจริงอะไรตัวทักขาเนาะปีเดียวเดมูเชนเนี่ยตัวเยี่ยชาเร่ตัวเดียวเลยอ่ะอ่ะตัวปีเดียวเดมูเชนเนี่ยเยี่ยชาเร่ขาดอยู่ตัวเมื่อส่วนนี้เชลูที่มาทารีอาร์โรที่มาจะเจนนะเจนบอกเนาะตัวทารีขาดอยู่อ่ะสวยดีอะไรมาสวยเดี๋ยวเราดูมาปัทมาจะเจ๋งตัวเลยไลน์คู่ที่บอกแล้วเราทุกเจ๋งเราเจ๋งไลน์ที่บอกได้เลยค่ะเดี๋ยวแชร์เราได้เลยอ่ะแต่มูนาลีที่ตัวอย่างรู้เกี่ยวกับอะไรเนาะแล้วทุกคนเราบาร์เรชิมเลยสุดรอบตู้เย่ข้อวอลลี่ดีกว่าเนาะข้อวอลลี่ดีคุณอารมณ์ว่าที่กางเลยบอกเนาะไลน์ที่ตัวเลยค่ะเดี๋ยวแชร์แต่ยุคปุ๊บไปดูโปรแกรมเนี่ยตัวเลยสุดาลีแชร์เกี่ยวกับอะไรด้วยไอ้มาที่เชลูกา best points best points ดูไปค่ะเดี๋ยวแล้ว best points ก็ที่เกี่ยวกับอะไรนั่นดีเลยนะจะทายมาดีเลยค่ะไปเขาบอกแบบนี้สิ at any instant of time anomaly ตัวเฉยบอกเนาะประมาณเฉยตัวด้วยมาที่เฉยตัวด้วยมาที่บอกอะไรที่มาดีบอกเนาะ is strong ตัวยาวตัว any instant of time สุดาตัวเขาเรียกช่วยดีเลยค่ะมาตัวยาวดีเลยเฉยตัวยาวดีเลยเนี่ยไอ้ที่เฉยตัวด้วยมายาวดีเลยเนี่ยดิไอ้เนี่ยดิค่ะไอ้เนี่ยดิอันเดียว strong on the diameter AB diameter AB บอกช่วยทายเลยพิมพ์แมทดีปอนเนาะตอนนี้อะปีปลายปอนเนาะไอ้ที่พิมพ์แมทปีปลายนี่อยู่พาลูกคนเลยส่วนไอ้ที่เซมเบอร์ฮาร์โมนีโมชันช่วยชาร์เรกาวนี่เย่ last point อยู่ก็ว่าได้ถ้าเรียน last point ปอนเนาะอาจารย์พูดว่าที่กาวนี่อะในวิโรมาตัวชาวเดนี่อะที่เป็นปอนเนาะที่นี่เอาอย่างนี้เลยส่วนตัวเย่ยิ่งชาร์เนี่ยส่วนท่าเลยส่วนท่าพี่รอดีไดอะมีดาวที่ตัวเลยแมทปอนอินเตอร์เซปที่ตัวเลยแมทปีปลายนี่อยู่พาลูกคนเลยส่วน
စင်ပေဟာမိုနီမူရှင်ချောင်းဖြစ်ပေါ်လာတဲ့ mass point ကိုခေါ်ပါလေ။ဒါကြောင့်မို့လို့ mass point ဆိုတာဒီမှာဆိုရင်ဘာကိုပြောရလဲဆိုရင် P prime လေးကိုပြောတာပေါ့နော်။နောက်တစ်ခုကတော့ displacement or accession ဒီဟာလေးရွှေ့ရှားသွားတဲ့ displacement အရွေလေးတွေကိုပြောမယ်။အရွေလေးတွေကိုစဉ်းစားမယ်ဆိုရင်ဝတ္ထုကဒီဇာဝတ္ထုပေါ့နော်ဒီအမှုန်လေးတစ်ခုကစဉ်းစားမယ်ရွှေ့သွားတဲ့အရွေလေးက undergoing accession သူစင်ပေဟာမိုနီမူရှင်နဲ့သူရွှေ့တယ်ဆိုရင်တဲ့သူရဲ့ equilibrium point ဒီမှာခလဲမှတ်ပေါ့နော် equilibrium point C ကနေပြီးတော့မှအရေးချမင်း mass point ဆွဲထားတဲ့ P prime လေးနဲ့ဈာအကွာဝေးလေးကိုဘာလို့ခေါ်လဲဆိုရင်သူရဲ့ simple harmonic motion လေးရဲ့အဲသူရဲ့ displacement လို့ခေါ်ပါတယ်အဲ့ဒါလေးကိုနာမည်အဲသူ့ကိုဘာနဲ့ပေးထားလဲဆိုရင် h ဆိုပြီးတော့ပေးထားတယ်ဒါကြောင့်မို့လို့ h equal to ကတော့ဒီကုနာတော့ပြောဆိုဒီကောင်က theta ဖြစ်တယ်ဒီကောင်က h by a ဆိုတာက cos အကျိုးနဲ့တူတယ်။ဒါကြောင့်မို့လို့ x ကိုလိုချင်နေဆိုရင် x equal to a cos theta လို့ပြောရှိမယ်။ဒါကတော့သူ့ရဲ့ displacement of accession ပေါ့နော်။ဒါက x ဝင်ရိုးတိုင်းသိရတယ်ဆိုရင် x ပေါ့နော်။ x ရဲ့ equation ကိုလည်းပေါ့နော်။ x equal to a cos theta လို့တူနေတယ်လို့ပြောထားတာ။နောက်တစ်ခုကတော့ဗာလဲဆိုရင်theory of simple harmonic motion ဒါလေးကတော့သူက driving သဘောမျိုးလေးပေါ့နော် driving သဘောမျိုးလေးဆိုတဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးဒီအမှတ်တမ်းလို့ပါလို့ပေါ့ဒီက online နဲ့ဆိုတဲ့အတွက်ကြောင့်မို့လို့အဲဒီမိကုံးလေးတွေအတွက်ဆိုရင်တော့ဆယ်တော့ကတော့ဒါလေးတွေကဒီ driving အခြေကြီးတော့မေးလို့တော့မရဘူးပေါ့နော်ဒါပေမဲ့ဒီဟာလေးသွားဖို့သွားနေလေးတော့ပြောလို့ရအဲ့တော့ဆိုတော့သူကအမှတ် P လေးကသူက constant velocity v နဲ့ရွေ့တယ်သူရဲ့ radius vector ကတော့ constant angular အဲ့ဆိုတော့သူကဒီစာမူကသူကသဝိုင်းကုန်တိုင်းရွေးတဲ့ဟာကိုစဉ်းစားတယ်ဆိုတဲ့အတွက်ကြောင့်မို့လို့ဒီကောင်လေးပေါ့နော်ဒီကောင်လေးကဒီ diameter AB ဖြစ်မယ်သူကနေပြီးတော့ရွေးနေတာဒီနေရာမှာအမှတ် B ကိုရောက်နေတယ်အဲဆိုရင်သူရဲ့ center C ကနေဆိုရင်သူရဲ့ amplitude A ရှိမယ်ပေါ့နော်ဒါမျိုးစဉ်းစားရင်ဆိုသူရွေးတယ်ဆိုရင်သူကသူရဲ့နော်ရွေးတဲ့အခါမှာ constant speed B ဆိုတဲ့သူကမြင့်တောက်တိုင်းရွေးတဲ့ကောင်လေးလေးရွေးမယ်သူကဒီလိုပတ်နေတယ်ဆိုတဲ့အတွက်ကြောင့်မို့လို့သူ့ရဲ့ angular velocity omega နဲ့လည်း angular speed omega နဲ့လည်းသူကပတ်နေတယ်ပတ်နေမယ်ဆိုတဲ့အတွက်ကြောင့်မို့လို့သူရွေ့သွားတဲ့အရွေ theta လေးကိုလိုချင်နေဆိုရင် theta equal to ပါတဲ့ omega t နဲ့တူတယ်ဒါဆိုတော့ b equal to ဆိုရင်အရှိမသင်ခဲ့ရမယ် s by t ပေါ့နော် s equal to ဆိုရင် b t ဆိုပြီးတော့စဉ်းစားခဲ့တယ်ဒီနေရာမှာတော့ s ဆိုတဲ့နေရာမှာကျွန်တော်ကစဝိုင်းပုံတိုင်းရွေ့တဲ့ဟာဆိုရင် down theta လေးကိုရေးမယ်angular ဒီရိုးတော့ linear speed အတွက်ဆိုရင် b လို့သုံးပေးမယ် angular ပေါ့နော်စဝိုင်းပုံတိုင်းပတ်တဲ့ကောင်အတွက်ဆိုရင် velocity angular speed ကိုကြတော့ဘာလဲ omega ပေါ့နော်ဒီနေရာ t ရ t ပဲပေါ့နော်ဒါကြောင့်မို့လို့သူ့ရဲ့ theta equal to က omega t နဲ့တူတယ်လို့ပြောထားတယ်ပေါ့နော်အဲ့တော့ဒီမှာ displacement ကသူက h equal to a cos နော်အဲဒီမှာ theta လို့ပြောထား theta နေရာမှာသူက omega t ကိုစာတင်လိုက်ပြီအဲ့လိုမျိုးထည့်လိုက်ပြီနော်အဲ့ဆိုရင် angular speed ကကြတော့ omega equal to ကဘာနဲ့တူတာကိုသိခဲ့မယ်ဆိုရင် omega equal to ကသူ့ရဲ့ potential ကကြတော့ 2πf ဆိုပြီးတော့ရှိတယ်ဒါတော့ omega angular speed က 2πf နဲ့တူတယ်ပေါ့နော်အဲ့ဆိုတော့ဒီမှာ frequency ကတော့ဘာနဲ့တူလဲဆိုရင် 1πt နဲ့တူတယ်ဒီဟာလေးပါနော်ပြန်ပြီးတော့သုံးတာပေါ့နော် equation တွေသုံးတာများတယ်အဲ့တော့ omega equal to 2πf f နေရာမှာ 1πt ကိုစာတင်လိုက်တယ်တင်လိုက်တယ်ဆိုရင် omega equal to 2πt ဆိုပြီးတော့နော်ပုံစံရွတ်တဲ့အခါမှာဒါလေးကိုစာတင်ပြီးတော့တွက်လို့ရတယ်အဲ့ဆိုရင် t ဆိုရင်နော်ဘုဘက်ဒီဘက်ပြောင်းပြန်တယ်ပေါ့နော်အဲ့ဆိုရင် t equal to က 2πt omega လို့လည်းတွက်လို့ရပါတယ်တဲ့အဲ့တော့ဒီလိုကသူကသွားတဲ့အခါမှာစဝိုင်းတိုင်းပြတ်တယ်ဆိုတဲ့အတွက်ကြောင့်မို့လို့အဲသူကသူရွေးရှားမှုပေါ့နော်စဝိုင်းပုံတိုင်းရွေးချားတယ်ရွေးချားမှုတိုင်းရွေးချားမှုတိုင်းမှာဆိုရင်သူကပုဂ္ဂိုလ်ကိုချင်းကပ်တဲ့ချိန်ရှိမှာပေါ့နော်အဲ့ဒါကိုဘာလို့ခေါ်လဲဆိုရင် centripetal acceleration လို့ခေါ်တယ်သူကစကံပေါ့နော်စဝိုင်းရဲ့ပုဂ္ဂိုလ်ကိုသူကချင်းကပ်ပြီးတော့သွားတယ်အဲ့ဒါဆိုတော့ဒီလိုကဒီအရင်ဒီဟွာပေါ့နော် circular motion တွေအတွက်ကို first first year ဒီ theory course တွေမှာအချိန်မှာသင်ခဲ့ရတာရှိမယ်ဘာလဲဆိုတော့စဝိုင်းပုံတိုင်းတော့သွားမယ်ဆိုရင်ကျွန်တော်ကအရင်တုန်းကတော့ b equal to b naught plus ab ဆိုပြီးတော့ရှိတယ်။အဲအဲ့ဒါဆိုရင်စဝိုင်းပုံတိုင်းဆိုရင် b နေရာမှာဘာဖြစ်သွားလဲဆိုပြီးတော့ omega equal to omega naught plus a နေရာမှာအဲကျွန်တော်က s ဆိုရင်အဲသူက theta ပေါ့နော်။တကယ်လို့ b ဆိုရင်စဝိုင်းပုံတိုင်းရွေ့တယ်ဆိုရင် omega ဖြစ်သွားတယ်။ acceleration a ဆိုရင် alpha ဖြစ်သွားတယ်ဆိုလို့သိခဲ့မယ်။
အဲ့ဆိုတော့ဒီညမှာ A ညမှာကြတော့ L bar ထက်မဲ D ပေါ့နော်ဒီ equation တွေရေးခဲ့တယ်အဲ့လိုရေးခဲ့တဲ့အတွက်ကြောင့်မို့လို့ကျတော့မှဒီ linear နဲ့ angular ရဲ့ဆက်သွယ်တဲ့ equation လေးတွေရှိတယ်ဆက်သွယ်တဲ့ equation လေးတွေရှိတယ်ဆိုရင် s နဲ့ theta ရဲ့ဆက်သွယ်ချက်ဆိုရင်သူကဘာနဲ့နှောင်းလိုက်တယ်ဆိုတော့ theta နဲ့နှောင်းလိုက်တယ် s equal to ဆိုရင် r theta ဆိုရင်ဖြစ်သွားတယ်tan သူ့ရဲ့ tangential speed v ဆိုရင် v equal to ကဘာနဲ့တူလဲဆိုရင် r o v ကတကယ်လို့ a ဆိုရင်တော့ r alpha ဆိုပြီးတော့တွက်ခဲ့ရရှိမယ်ဒါပေမဲ့အသုံးများတာကတော့ဘာအသုံးများလဲဆိုရင် b equal to r omega ဆိုပြီးတော့သုံးတယ်အဲ့တော့ဒီနေရာမှာတော့သူက r နေရာမှာဒီလိုကသူ့ amplitude a ဆိုပြီးဘာလဲဆိုတော့ကြောင့်မို့လို့ b equal to a omega ဆိုပြီးတော့ယူလိုက်မယ်အဲ့တော့ centripetal acceleration အတွက်ဆိုရင်တော့ဒီလိုကသူ့ရဲ့ပုံသေလေလေးရှိတယ်ပေါ့နော်။ဒါရှိလဲဆိုရင်centripetal acceleration ac equal to ဘာနဲ့တူလဲဆိုရင် v square by a နဲ့တူတယ်ဆိုပြီးတော့ကျွန်တော်ပြောခဲ့ပေါ့နော်။အဲ့တော့ v square by a နဲ့တူတယ်လို့ဆိုထားဆိုတဲ့အတွက်ကြောင့်မို့လို့သူ့ရဲ့ ax အတိုင်းပုံသေလေးရကြတော့ ax equal to a နေရာမှာ centripetal acceleration a လေးကိုစတင်လိုက် ac လေးကိုစတင်လိုက်တယ်ဆိုရင် ac cos theta ဆိုပြီးတော့ဖြစ်လာ ax ပေါ့နော် ac နေရာမှာသူပြောထားတယ် v square by a ပေါ့နော်ဒါလေးကတော့ translation သက်သက်ရှိတယ်ဒါလေးကတော့သူအမှန်မှာပေါ့နော်အဲ့တော့ ac equal to b square by a လို့စာတင်လိုက်မယ် cos theta ဆိုတာဘာနဲ့တူလဲဆိုရင် x by a နဲ့အရှေ့ရဒီဟာလေးကိုဒီချိုးလေးကိုကြည့်ပြီးတော့ယူလိုက်တာအဲ့ဆိုရင်ဒီအခုဘက်ဒီဘက်ရှင်းလိုက်မယ်ဆိုရင်ဒီမှာကဘာရှိလဲဆိုရင်ဒီမှာ b square ရှိတယ်ပြီးရင် x ရှိတယ်အောက်မှာက a square ဆိုတာရှိတယ်ပေါ့နော် a square ဆိုတာရှိတယ်ဆိုတဲ့အတွက်ကြောင့်မို့လို့ဒီမှာ a square by b square ပေါ့နော်အဲ့ဆိုရင်ဒီဘက်လေးမှာသူကဒီ x ကျန်တယ် ax ကိုဒီဘက်ကိုပို့ပို့မယ်ဆိုရင်ဒီမှာဆိုရင် d b square by a square ကိုဒီဘက်ဒီ equation ဒီဘက်ကိုပို့လိုက်မယ်ဆိုရင်ဘာဖြစ်သွားလဲဆိုရင် a square by b square ဆိုပြီးတော့ဖြစ်သွားတယ်ဒီဘက်မှာဘာကျန်ခဲ့လဲဆိုရင် x ဒီကောင်လေးကလည်းဒီဘက်ကိုရောက်မယ်ဆိုရင် ax ကအောက်ဘက်ကိုရောက်အောင်ပေါ့နော်ဒါကြောင့် r square root ရှာလိုက်တဲ့ဆိုရင်ဒီမှာ a by b ဒီဘက်မှာဘာလဲဆိုရင် square root of x by a ဆိုပြီးတော့ဖြစ်လာတယ်အဲ့မှာ a b နေရာမှာ a omega ကိုအစားသွင်းလိုက်တယ်ပေါ့နော် b နေရာမှာ a omega ကိုအစားသွင်းလိုက်တယ်ညာချင်း square root x by ax ပေါ့နော်ဒီနေရာမှာ a o b ကစားတင်လိုက်တယ်အဲ့ဆိုရင်ကျွန်တော်ကသူ့ရဲ့ဒီတောင်လေးရလာပြီပေါ့နော်ရလာပြီဆိုရင်ကျွန်တော်ကဒီမှာဆိုရင်ဒီဟာလေးကိုဒီဟာလေးနဲ့စဉ်းစားမှာပေါ့နော် t square root က t square root period t ပေါ့နော် period t ကဘာနဲ့တူလဲဆိုရင် 2 by by omega နဲ့တူတယ်ဒါဆိုရင်သူကဒီဘက်မှာ1 by omega ဆိုရင်တော့နော်1 by omega ဆိုရင်တော့ဘာနဲ့တူလဲဆိုရင် t by 2 by နဲ့တူတယ်ပေါ့နော်ဒီမှာဟောအဲဆိုတော့ကျွန်တော်ကဒီဟာလေးကိုကြည့်လိုက်မယ်ဆိုရင်ဒီကောင်လေးမှာ a by a omega ဆိုတော့ဒီကောင်လေးက a နဲ့ a နဲ့ကိုခြေလိုက်လို့ရတယ်ဒီမှာ1 by omega ကျန်ပေါ့နော်အဲဆိုတော့1 by omega နေရာမှာဘာကျန်ဘာထည့်လိုက်လဲဆိုရင် t by 2 by ကိုထည့်လိုက်တယ်ပေါ့နော်t by 2 by ကိုထည့်လိုက်မယ်ဒီဘက်မှာဘာကျန်လဲဆိုရင် square root of x by ax ကျန်တာပေါ့အဲ့တော့အဲ့ဆိုရင်သူလိုချင်တာက period t ပေါ့နော် period t equal to ကြတော့2 by ကအောက်ကနေပြီးတော့ဒီဘက်ကိုရောက်ရင်ဒီမှာ2 by ဒီမှာငကိုမူရင်းရှိတဲ့ကောင်က x by ax ပေါ့နော်အဲ့ဒါဆိုတော့ဒီဟာလေးကိုကြည့်ပြီးတော့ဒီ equation လေးတစ်ခုထွက်လာတယ်ဘာထွက်လာလဲဆိုရင်simple harmonic motion ပေါ့နော်ရွေ့ချမှုတွေဒီမှာဆိုရင် period t ပေါ့နော်ကြာတဲ့အချိန် t နဲ့နော် period t နဲ့ period t နဲ့သူ့ရဲ့ amplitude a ပေါ့နော် ax နဲ့ဒီကောင်လေးနဲ့ဆက်ဆက်တဲ့ equation လေးတစ်ခုပေါ့နော်ရလာတယ်ပေါ့နော်အဲ့တော့ဒီကောင်လေးကို driving အတွက်ထုတ်ခိုင်းတာပေါ့ဒါဒီ equation လေးကိုပေးပြီးတော့ဒါကို drive ထွက်ပြတုံ့ပြပါဆိုပြီးတော့လေမေးတတ်တာပေါ့နော်မေးလို့ရတယ်ပေါ့နော်မေးခွန်းနေနဲ့နောက်တစ်ခုကတော့ဒီတို့ကဒီရွေ့ရှားမှုပေါ့နော်ရွေ့ရှားမှုလိုင်းလေးရဲ့ရွေ့ရှားမှုစဉ်းစားတဲ့နေရာမှာဒီတို့ကဒီအရဆိုရင်အလင်းလိုင်းပေါ့နော် light wave light wave ကကြတော့လိုင်းလေးရဲ့ရွေ့ရှားမှုကိုဒီလိုင်းလေးရဲ့ရွေ့ရှားမှုနဲ့ပတ်သက်ပြီးတော့ဆိုရင်ဒီတို့ breakdown
11လို့ပါလေတင်ခဲ့ရတာရှိမယ်ပါရှိမယ်ဆိုရင်လောင်ဂီကျူဒီနယ်ဝေးရှိမယ်ပြီးတဲ့ခါကျတော့ပါရှိမယ်ဆိုရင် transfer ဝေးရှိမယ်ဆိုပြီးတော့တင်ခဲ့ရမယ်အဲ့တော့လောင်ဂီကျူဒီနယ်ဝေးကဘယ်တိုင်းနေလဲဘယ်တိုင်းမျိုးစားတွေကိုလောင်ဂီကျူဒီနယ်ဝေးလို့ခေါ်တာလဲအမျိုးတွေခွေးတွေကိုတင်ခဲ့ပုံမှာနော်ပါလေဆိုရင်လောင်ဂီကျူဒီနယ်ဝေးဆိုရင်ပါလေဆိုရင်ဆောင်းဝေးရှိမယ်နောက်တစ်ခါသူ့ရဲ့ရေထိုင်းပေါ့နော်ဝါတာဝေးလို့ရှိဝါတာဝေးကတော့သူကဒီလောင်ဂျူနယ်ဝေး transfer ဝေးရောသူက complete ဒီပုံပေါင်းပေါ့နော်အဲ့လိုမျိုးလေးပြောလို့ရနောက် transfer ဝေးအမျိုးအစားတွေကဘာဖြစ်လဲဆိုရင်ကျတော့သူဥပမာအနေနဲ့ပြောခဲ့တယ်ဘာလဲဆိုရင် live ဝေးလို့ပြောတယ်အဲ့တော့ live ဝေးက transfer ဝေးအမျိုးအစားတွေမှာပါတယ်ဒါကြောင့်မို့လို့ live ဝေးနဲ့ပတ်သက်ပြီးပြောမယ်ဆိုတဲ့အခါကျတော့ဒီ transfer ဝေးအကြောင်းကိုသူကပြန်ထည့်ထားတယ်တော့အဲ့တော့ live wave ကကြတော့ပြောမယ်ဆိုရင်ဒီမျိုးစားထဲမှာလည်းပါသေးလဲဆိုရင် electro magnetic wave မျိုးစားထဲမှာလည်းပါတယ်ပေါ့နော် EM wave ပေါ့နော် EM wave အဲ့တော့ EM wave တွေအကုန်လုံးကသွားတယ်ဆိုရင် transfer wave နဲ့ပဲသွားတယ်သွားတဲ့အခါမှာအလင်းတွေနဲ့သွားတယ်လို့ပြောတာနော်နောက်တစ်ခါကျတော့ transfer wave ရဲ့အကြောင်းကိုသူကပြန်ပြီးတော့ပြောထားတယ်ပြောထားတဲ့ဆိုတဲ့နေရာမှာဒီရွေ့ရှားမှုတွေပေါ့နော်အမုံလေးတွေကရွေ့ရှားတဲ့အခါမှာသူ့ကိုဒီလှုပ်ရှားမှုပေါ့နော်ဒီကောင်လေးမှာသူ့ရဲ့ဒီအမုံလေး vibrate လောက်တာကကြတော့ဘယ်လိုရွှေ့မလဲဆိုရင်အထက်အောက်ပေါ့နော်ရွေ့ရှားမယ်အထက်အောက် movement ဖြစ်အောင်လုပ်မယ်ပေါ့နော်ဒါဆိုရင်အဲ့ဒီ sign လေးကပြန့်နှံ့သွားတာပေါ့နော် propagation ဖြစ်သွားတဲ့ကောင်နဲ့သူ့ရဲ့အထက်အောက်ရွေ့ရှားတဲ့ဟာလေးနဲ့propagation ဖြစ်သွားတာဒီဘက်ကိုသွားမယ်ရွေ့ရှားမှုလေးကအောက်ဘက်အပေါ်ဘက်ပေါ့နော်အဲ့လိုသွားတယ်ဆိုရင်ကြောင့်မို့လို့သူ့ရဲ့ဒီ movement ရွေ့ရှားမှုအမုံဒီဟာလေးရဲ့ရွေ့ရှားမှုနဲ့ sign propagation ဖြစ်တဲ့ကောင်လေးကဘယ်လိုကျနေလဲဆိုရင်60 dB ထောင်းမှကြာနေလို့ဆိုရင်အဲ့လို sign မျိုးကိုဘာလို့ခေါ်လဲဆိုရင် transfer wave လို့ခေါ်ပါတယ်လေဒါလေးပြောထားပါတော့အဲ့တော့အလင်းတိုင်းကလည်း transfer wave မျိုးစားဖြစ်တယ်ဒါကြောင့်မို့လို့အမုံလေးတွေတစ်ခုချင်းစီတစ်ခုချင်းစီတိုင်းရဲ့ရွေ့ရှားမှုတွေက transfer wave နဲ့နော်ဆင်းသက် harmonic motion နဲ့သွားနေတယ်လို့ပြောလို့ရတယ်အဲ့ခါကျတော့ wave ပြင်အကြောင်းပြောရမယ်ဆိုတဲ့အတွက်ကြောင့်မို့လို့သူကဘာလေးကိုပြန်ပြီးတော့ပြောလဲဆိုရင် line တွေပေါ့နော်ဒါလေးဆိုရင်သူ့ရဲ့သွားပဲဆိုရင်သူ့မှာဆိုရင်ဒီကနေဒီထိဆိုရင်ဒါလေးကို amplitude လို့ပေါ့မယ်။အဲဆိုရင်ဒီမှာနောက်ထပ် line တွေပေါ့နော်။ထပ်ပြီးတော့မှထပ်ထားတဲ့အခါသူ့ရဲ့ line မျိုးတွေရှိမယ်။အဲဆိုရင် wavelength ဆိုတာပါလေတော့ပေါ့နော်။အဲဆိုရင်ဒီကောင်လေးက wave ဒီ sine tape ဒီကောင်လေးက sine wave ပေါ့နော်။ sine tape နှစ်ခုကြာกว่า wave sine wave နှစ်ခုကြာกว่า wave ကိုဘာလို့ခေါ်လဲဆိုရင် wavelength lambda လို့ခေါ်တယ်။အဲဆို wavelength က distance between two consecutive wave crest နော်။ sine tape နှစ်ခုကြာနဲ့ two consecutive wave drop ဆို line ခွန်းတစ်ခုကြာกว่า wave ကို wave plan lambda လို့ခေါ်တယ်ပေါ့နော် wave plan lambda လို့ခေါ်မယ်ဒါဆိုရင်ကျတို့ကသူ့ရဲ့ wave equation လေးရှိတယ်ဘာလဲဆိုရင် v equal to wave equation ကဘာရှိလဲဆိုရင် v equal to f lambda ဆိုလို့ရှိတယ်ဒီနေရာမှာ frequency ကိုကျတို့ကသူ့ကို equation လေးရေးတဲ့အခါမှာဒီမှာဒီဟာလေးကကျတော့တိကိတာလေးကသူကတော့ဒီကိုယ်နဲ့ခြေလုံးနဲ့ဆိုတာနည်းနည်းပါပဲသူကပါလေးနဲ့ရေးတာဆိုညူဆိုပြီးတော့ရေးတယ်ပေါ့နော် frequency ကိုတင်ကေတာဒီတင်ငန်းစာမတွေ့ဆိုရင် q ဆိုတဲ့စလုံးလေးနဲ့တင်ကေတာလေးနဲ့ညီတယ်ဒါကြောင့်မို့လို့ b = q lambda ဆိုပြီးတော့ဖြစ်သွားအဲဆိုတော့ကျလို့ရှေ့မှာတင်ခဲ့မှုရဲ့frequency ကဘာတူနဲ့ပြောင်းပြန်ချိုးကြလဲဆိုရင် pdf နဲ့ပြောင်းပြန်ချိုးကြတယ် f နဲ့ d နဲ့ပြောင်းပြန်ချိုးကြတယ်ဒါကြောင့်မို့လို့ဒီမှာ q နေရာမှာအဲဒါမို့လို့ဒီမှာဆိုရင်တော့ q = 1 by d ဖြစ်သွားပေါ့ဒါဆိုရင်ဒီ new နေရာမှာ1 by d ထည့်လိုက်တယ်ဆိုရင် b equal to lambda by t ဆိုပြီးတော့လဲစာသွင်းပြီးတော့ပြတ်လို့ရတယ်ဆိုတာမှတ်ထားပါနော်ဒါလေးအဲဆိုတော့ဒီချင်တို့ဒီမှာစပြီးတော့မှ equation လေးတွေစမှတ်တဲ့အားလေးမှာပထမဆုံးတစ်ခုပေါ့နော်ဗာလဲဆိုရင် b equal to new f lambda ကို new f sorry f lambda နေရာမှာf နေရာမှာဘာကိုထည့်လိုက်လဲဆိုရင် q ကိုထည့်လိုက်တယ်new lambda ဆိုတာလေးစပြီးတော့မှတ်တယ်ပေါ့နော်ဒါ equation လေးတစ်ခုရလာတယ်နောက်တစ်ခုကကြတော့သူရွေ့ချတဲ့အရွေ့မှာကျလို့ x အတိုင်းဆိုရင် x equal to x equal to a cos theta ဆိုပြီးတော့ a cos omega t ဆိုပြီးတော့တွေ့ခဲ့တယ် theta နေရာမှာ omega t ထည့်ပြီးတော့အဲ့ဒါတော့ y အတိုင်းရွေ့ချမှုပဲဆိုရင် sin လို့ပြောခဲ့တယ်နော်နောက်ရှေ့မှာသူရဲ့ဒီအချိုးနဲ့ပြန်ပြီးတော့တွေ့တဲ့အခါမှာ y equal to a sin a sin omega t ပေါ့နော် a sin omega t ဆိုပြီးတော့ပြောလို့ရတယ်အဲဒါပေမဲ့ဒီမှာဒီ omega t နော် omega t နေရာမှာကျတို့ကသူ့ကိုဘာလေးကိုစပြီးပြီးတော့တွက်ထားလဲဆိုရင် 2 by my lambda into x ပေါ့နော် 2 by my lambda ဆိုတာလေးကတော့ကျတို့ wave vector လို့ခေါ်တယ် k လေးပေါ့နော်ဒါလေးကို
ဝိပိတ္တာလို့ခေါ်တယ်ဒီလိုလေးပေါ့နော်အဲ့ဝိပိတ္တာလေးနဲ့ရေးမယ်ဆိုရင် k equal to 2 pi by lambda အားကြောင့်မို့လို့ y equal to ဘာနဲ့ပြန်ရေးလို့ရလဲဆိုရင် a sin kx လို့လည်းပြန်ရေးလို့ရတယ်ပေါ့နော်အဲ့ဒါလေးကသူ့ရဲ့ equation ရေးဖို့ရည်နည်းလေးပေါ့နော်အဲ့ဆို2သူ့ရဲ့ equation လေးပေါ့နော်ဒီခန်းမှာတော့ equation လေးတွေပြန်ပြီးအဲ့ဒါကြတော့သူ့ကိုပြန်ပြီးတော့ equation လေးနေနဲ့ပြန်ရေးမယ်ဆိုရင် y equal to a sin a x ဆိုပြီးတော့ equation လေးတစ်ချောင်းအဲ့ဒီလိုရပါတော့နော်အဲ့တော့ဒီနေရာမှာတဲ့ k ဆိုတာကတော့သူ့ရဲ့ propagation နဲ့မှာ line ပြန့်နှံ့သွားတဲ့ဒီဒီဘယ်လိုလဲပြောလို့ရတယ် wave vector လို့လည်းပြောလို့ရတယ်သူ့ကိုပြောမယ်ဆိုရင်တော့သူက radian per centimeter နဲ့သူ့ရဲ့ unit ကလေးကဒါလေးရှိတယ်ပေါ့နော် k ရဲ့ wave vector k ရဲ့ unit ကတော့ radians per centimeter ဆိုပြီးရှိပေါ့နော်အဲဆိုတော့ k ရဲ့ unit က radian radian ပေါ့နော် radian per centimeter ပေါ့နော် 1 centimeter မှာသူ့ရဲ့ပြေးသွားတယ်နော် radian per centimeter အဲ့တော့နောက်တစ်ခုကတော့ဒီလိုဒီ y ပေါ့နော် displacement y ပေါ့ displacement y ရဲ့ equation လို့ရေးမယ်ဆိုရင်လည်းကျတော့ကသူကဒီ file လေးတွေကရွေးတာကဒီလိုရွေးတာလည်းရှိမယ်ဒီဘက်ရွေးတာလည်းရှိမယ်ဒီဘက်ရွေးတာလည်းရှိမယ်ဒီလိုရွေးတာလည်းရှိမယ်ရွေးတဲ့အခါမှာသူကဆိုရင်ဇရောသူကဆိုရင်ဒီဘက်ကိုဆိုရင် plus x direction ဒါဆိုရင် minus x ဒါဆိုရင် plus y minus y အဲ့ဒီလိုရှားမှုလေးရှိမယ်ဒါဆိုရင် तू က plus 8 direction တိုင်းရွေးတာပြည့်သွားတယ်ဆိုရင်ဒီ equation လေးကိုဒီကောင်လေးနဲ့ဆိုင်ရွေးရှားမှုလေးတွေနဲ့အဲသူ့ရဲ့ဒီအချိုးလေးပေါ့နော်အချိုးလေးတွေနဲ့ဆိုင်အဲချပြီးတော့မှဇရောရှားထားဆိုရင် y ရဲ့နှစ်ပုံမူရင်equation ကတော့ဆက်ဆရာပြောထားသလိုပဲ y equal to a sin omega t ဆိုပြီးတော့ရှိမယ်အဲ့မှာမှသူကရွေးချားမှုလေးမှာမှသူရဲ့ line လေးတွေရဲ့ခြားနာချက်လေးရှိမယ်တစ်ခုနဲ့တစ်ခုပေါ့နော်ရွေးသွားတဲ့အရွေလေးတွေကိုခြားနာထားတဲ့ဟာလေးတွေရှိမယ်ဆိုတဲ့အတွက်ကြောင့်မို့လို့သူ့ equation လေးကိုစတင်ပြီးတော့စဉ်းစားမယ်ဆိုရင်တွေးစားလို့ y equal to a sin 2 by my lambda into x minus pt ဆိုပြီးတော့လည်းရေးလို့ရတယ်တဲ့ဒါလေးပေါ့နော်အဲ့လိုရေးမယ်ဆိုရင် y equal to a sin ပေါ့နော်အဲ့တော့ဒီနေရာမှာ 2π λ ကဒီ 2π λ ကဘာနဲ့တူလဲဆိုရင် k နဲ့တူတယ်။အဲဒါကြောင့်မို့လို့ဒီနေရာမှာ 2π λ ကိုဒီထဲကိုဝင်မြောက်တဲ့ဆိုရင် 2π λ into x အဲ့တော့ 2π λ နေရာမှာ k ကိုထည့်လိုက်တယ်ဆိုရင်ဒီမှာ kx ဖြစ်သွားတယ်။ဒီ 2π λ into bt ဖြစ်မှာပေါ့နော်။ဒါဆိုတော့အဲ့ဒါကြောင့်မို့လို့ 2π λ ကိုအထဲဝင်မြောက်တာ။အထဲဝင်မြောက်တဲ့အခါမှာ 2π λ into bt ပေါ့နော်။ဒီလိုဆိုတော့ဖြစ်လာတယ်ဖြစ်လာပြီးတော့နောက်တစ်ဆင့်เนาะ equation လေးတွေသူရဲ့ equation စစ်စစ်ဖြစ်တဲ့ဟာလေးတွေပဲစဉ်းစားအဲဆိုတော့ y equal to a sin ဒီညမှာ kx minus 2 pi by အဲ့တော့ဒီမှာလေးကသူက2အဲ့တော့သူကဒီဟာလေးက2 pi ပေါ့เนาะ2 pi အပေါ်မှာရှိခဲ့တာပြီးရခါကျတော့ဒါလေးကိုစဉ်းစားမယ်ဆိုရင်သူက v by lambda လေးဒီမှာတွေ့နေတယ်အဲ့တော့ v by lambda ကဘာနဲ့တူလာလဲဆိုရင်အဲသူက1 by t နဲ့တူတယ်နော် 1 by t နဲ့တူတယ်ဘာလို့လဲဆိုတော့ b equal to ကအဲ nu lambda ဆိုပြီးတော့ရှိရပေါ့နော်အဲဆိုတော့ဒီလိုကသူက b by lambda ကကြတော့ဘာနဲ့တူလဲဆိုရင် nu နဲ့တူ nu ကကြတော့ဘာနဲ့တူလာလဲဆိုရင် q equal to 1 by t နဲ့တူတယ်ဒါကြောင့် b by lambda က1 by t နဲ့တူတယ်ဆိုတော့အဲဆိုတဲ့အခါကျတော့ b by lambda နေရာမှာ1 by t လေးကို1 by t လေးကိုစာသွင်းလိုက်တယ်စဉ်းလိုက်ပြီးတော့ဒီမှာဖဲ့တယ်ပြန်ပြီးတော့ခါကြနောက်တစ်ဆင့်ပေါ့နော်ရေးမယ် y equal to a sin kx minus အဲ့ဆိုတော့ 2 by my t ကဘာနဲ့တူလဲဆိုရင် omega နဲ့တူလဲဆိုတော့ဒီနေရာမှာ omega ထည့်လိုက်တယ်ဆိုရင် omega t ပေါ့နော်အဲ့တော့ဒီချက်တော့ကဒီမှာဒီ equation လေးကိုတက်ထုတ်တာပေါ့နော်ဒါဆိုရင်ဒီချက်တော့ပုံစံလေးတွေ့တော့မယ်ဆိုရင်ဒီဟာဒီ equation လေးတွေကိုပြန်သုံးပြုကြတာပေါ့နော် y equal to a sin a minus omega t ပေါ့နော်ဒါမျိုးနဲ့လေကနေပြီးတော့မှတစ်ဆင့်ပြန်ပြီးတော့မှတက်ထုတ်တဲ့ဟာလေးကိုရှိရပါတော့။အဲဆိုရင်ဒီပါ။အဲဆိုရင်အဲဒီရှေ့မှာတော့ဒါဒီသူ့ရဲ့ direction ဒါတိုင်းသွားတယ်ဆိုရင် y equal to a sin k ကအရှေ့မှာ k minus omega t ဆိုပြီးတော့ရေးလိုက်ရဆိုလို့အဲနောက်သူ့ရဲ့ရေးရှားမှုအလိုက်ပေါ့နော်။ဒီ direction ပြောင်းသွားတယ်ဆိုရင်လည်း y equal to a sin omega t ရှေ့ရဖြစ်ပြီးတော့ omega t minus k x ဆိုပြီးတော့လည်းယူလို့ရတယ်။ဒါလေးပဲ။အဲ y equal to a sin ဒေါက်တာဒီမှာဆိုရင်သူကအဲဒီမှာ omega ပေါ့နော် omega လေးကိုသူကဘုံထုတ်ထားတာ omega လေးကိုဘုံထုတ်လိုက်တယ် omega လေးကိုဘုံထုတ်လိုက်တယ်ဆိုတဲ့အခါကျတော့ဒီမှာ
ตีเบจแจมเนาะมาโอเมก้าบนทุไลเดโซยที่มาตีเบจแจมเลยที่มาโอเมก้าบนทุไลเมโซยที่มาปาแจมเลยโซยเอตีไซโอเมก้าบนทุไลเมตีไมเนสปาเลยโซยโอเมก้าบนทุเมโซยเออที่มันตีที่ยามาเออที่มาโอเมก้าเนสามาเนาะแล้วอีไปโอเมก้า into x ส่วนย่อมาโอเมก้าบนทุไลเดโซยแล้วโอเมก้าเนี่ยมาเอาแทนเลยส่วนทูไปมันตีอยู่เท่าไรยามโซโอเมก้าเนี่ยมาที่มาทูไปมันตีอยู่เท่าไรเด้ยี่ตีไมเนสเนาะk by โอเมก้า into x ส่วนเนี่ยมาที่เดี๋ยว k by โอเมก้าสุดาโกตัวที่มาเปลี่ยนไปแล้วเช่นไทยบ่เนาะ k อาจารอปานได้ดูเลยส่วน k ก็ทูไปมันแลมบราได้ดูเลยบ่เนาะ k อาทูไปมันแลมบราโอเมก้าเลยอาจารอ t by ทูไปส่วนเนี่ยดูเลยอ่ะส่วนทูไปเนี่ยทูไปเนี่ยจีว่าไหมส่วน t by แลมบราสุดาจำไหมแล้ว t by แลมบราสุดาจำไหมส่วนตัวบานได้ตัวเดียวก็ทำเลยส่วน b equal to b equal to ว่า new lambda เออตัวเดียวอ่ะส่วน new เนี่ยมาตัว one by t แค่ทำ one by t lambda ก่อนเนาะเออที่มา b ใช่ไหมก่อนเนาะอ่ะส่วน lambda by t เพียงเดียวก่อนเนาะ lambda by t เพียงเดียวจะ v u v เลขาเดี๋ยวตัวจะเรียกเอาเลขาเออตัว one by t ส่วน t by แลมบราก่อนเนาะตีไปแลมบราสุดายาเนี่ยที่มาจ้าละเลยหาเนี่ยอ่ะสุดาที่เกาหลีก็แลมบราไปตีเนี่ยมาตีไปแลมบราพิจารณาเลยส่วนที่ฟิลิยาเลยจะมองได้แบบว่าไม่ดีเลยด้วยแล้วตัวยาละเลยหาเนี่ยตีไปแลมบรายาเลยส่วนบ้านนี้ดูเลยว่าไม่ดีเลยด้วยส่วนได้ถ้าจะมูลตีเนี่ยมาเคไปอุบิการเนี่ยมาไปเลยเท่าไรเลยส่วนวันไปตีเลยเท่าไรกันเท่าไรเดี๋ยวสุดาถ้าจะรู้ว่าอีกตัว a sin 2 by minus t ကိုပုံထုတ်ထားတယ် t minus ဒီမှာ x by p ဆိုပြီးတော့ဖြစ်လာတယ်ဖြစ်လာပြီးတဲ့အခါကျတော့ y equal to a sin 2 by နေရာမှာလဲ t x by p ပေါ့နော် 2 by 2 by 1 by t နေရာမှာသူကဘာကိုထည့်လိုက်လဲဆိုရင်ညူလေးကိုထည့်လိုက်တယ်ဒါလေးကညူလေးပေါ့နော်အဲညူလေးကိုထည့်လိုက်တယ်ဆိုရင် 2 by ညူ into t minus x by p ဆိုပြီးတော့ဖြစ်မယ်အဲ့တော့ညူနေရာမှာ1 by t ပေါ့နော် 1 by t နေရာမှာညူကိုထည့်လိုက်တယ်အဲ့ဆိုရင် y equal to a sin 2 pi minus lambda အဲဒီမှာကျတော့အဲသူကညူနေရာမှာ v by lambda ကိုပြန်ထည့်တယ်။အဲဆိုတော့ညူနေရာမှာ v by lambda ကိုပြန်ထည့်တယ်ဆိုရင်ညူနေရာမှာ v by lambda ပေါ့နော် v by lambda ထည့်မယ် v by lambda ထည့်ပြီးတဲ့အခါကျတော့အတွင်းထဲကို v ကိုပြန်ဝင်မြောက်ဝင်မြောက်တယ်ဆိုရင်အတွင်းထဲကိုဝင်မြောက်တယ်ဆိုရင်ဒီရှေ့မှာ2 pi minus lambda ကျန်ခဲ့မယ်အတွင်းထဲကို v ကိုဝင်မြောက်တယ်ဆိုရင်ဒီဒီအတွင်းထဲကိုပြန်ဝင်မြောက်တယ်ဆိုရင် b into x by b ဆိုတော့ဒီပါပြင်းပြင်းကြီးကြီးွားဒီမှာ x ပဲချန်တာပေါ့နော်။ဒါဆိုတော့ဒီ equation လေးတွေလေဒီသူက equation တွက်ထုတ်တဲ့ဟာလေးကိုပြောတာပေါ့နော်။ဒါပေမဲ့ဒီပုံစံတွက်တဲ့ခါကျရင်တော့ဒီချက်ကဒီ equation လေးတွေကနေပြီးတော့ပုံပဲလုပ်ပြီးတော့ယူတွက်ယူတွက်ရမယ့်ဟာမျိုးတွေတော့ရှိတယ်ပေါ့နော်။ဒီ equation ကြီးတွေကိုအကုန်လုံးအလွတ်ကျရမှာမျိုးတော့မဟုတ်ဘူးပေါ့နော်။ဒါပေမဲ့တော့နည်းနည်းသိထားဖို့တော့လိုတယ်ပေါ့နော်။အဲ့တော့နောက်တစ်ခုကတော့ဗာလဲဆိုရင် phase angle အဲ့တော့ phase angle ဆိုတာကတော့ဗာလဲဆိုတာသူကပြောထားတယ်အဲ့တော့ phase angle က is the angle measured counterclockwise from positive x axis တဲ့ဒါဆိုရင်သူကသွားမယ် positive x axis ရှိမယ်သူသွားတဲ့ရွေးရှားမှုလို့ရှိမယ်ပေါ့နော်ရွေးရှားမှုမျိုးရှိမယ်ဆိုရင်ဒါဆိုရင် clockwise ဒါဆိုရင် counterclockwise ပေါ့နော် counterclockwise နဲ့ positive x direction ကနေပြီးတော့မှရွေးရှားသွားတဲ့ကောင်ပေါ့နော်အဲ့ဒါဆိုရင်သူကဒီနေရာရောက်သွားပြီဆိုရင်အမှတ် P ဆိုတဲ့နေရာကိုရောက်သွားပြီဆိုရင်ตัวนี้ပြီးတော့ counter clockwise တိုင်းရွေးသွားဆိုရင်ဒီကနေပြီးတော့ရွေးသွားတဲ့အခါမှာတိုင်းထားတဲ့ထောင်ပေါ့နော်အဲ့ဒီကောင်ဘာလို့ခေါ်လဲဆိုရင် phase angle လို့ခေါ်ပါတယ်တဲ့အဲ့တော့ all angle are usually expressed in တဲ့အဲ့ဒါဆိုတော့သူ့ကိုတိုင်းတာမယ်ဆိုရင်ဒီတာကိုတိုင်းတဲ့ unit တွေပဲအဲသင်ခဲ့ရမှာရှိမယ်သူ့ကိုတိုင်းမှာက radian နဲ့တိုင်းလို့ရတယ်အဲ degree နဲ့တိုင်းလို့ရတယ်ပေါ့နော်အဲဆိုတော့တပတ်ပတ်သွားရဆိုရင်တော့ revolution လို့လည်းပြောလို့ရ1 revolution เนาะအစာကြီးတဲ့ခင်ပြောရတယ်အဲဆိုတော့ degree ထက်ကို radian နဲ့တော့တိုင်းပို့အဲပေါ်ပြနေရှိတယ်ပေါ့เนาะဒါလည်းပြောတာအဲတော့ y ကိုတဲ့ a sin theta ဒါမှမဟုတ်ရ y equal to a sin omega t ဆိုပြီးတော့ရေးနေရှိတယ်တဲ့ဒီနေရာမှာတဲ့စစချင်းမှာတဲ့ကသူကတောင်းတစ်ခုကိုရှိနေတဲ့ initial phase angle လေးတစ်ခုပေါ့เนาะအဲသူကစစချင်း0ကနေစတာမျိုးမဟုတ်ဘူးတောင်းတစ်ခုလေးကနေပြီးတော့ရှိနေတယ်အဲ့ဒီတောင်လေးကအဲတန်ဖိုးလေးကဘီတာဆိုတာလေးဖြစ်ခဲ့မယ်ဆိုရင်တော့အဲ့ဒီ
เนาะ initial phase angle တွေကိုပါထည့်ပေါင်းပေးမယ်ပေါ့เนาะထည့်ပေါင်းပေးမယ်ဆိုရင် y equal to a sin omega t plus theta ပေါ့เนาะဒါလေး equation လေးတွေပြရလေးဒါလေးက phase angle အဲ့တော့ phase and phase difference အဲ့ဆိုတော့သူကဒီ line တွေရွေးစားတယ်ဆိုရဲလို့က line ရဲ့ down ပေါ့နော် down အတွင်း down တွေမှာအဲ down ခြားနားခြင်းတွေရှိမယ် phase difference တွေရှိမယ်ပေါ့နော်ရှိမယ်ဆိုရင်သူကဒီရွေးစားတဲ့ဒီသူကဒီ phase နဲ့ phase လေးတွေတစ်ခုချင်းစီတစ်ခုချင်းစီအတွက်ကိုရွေးစားတဲ့ဟာတွေမှာဆိုရင်တစ်ခါဒီတုံခါ5 1 vibration when oscillation ဒီလိုလည်းပြောလို့ရှိတယ်အဲ1 vibration မှာဆိုရင်အဖေ့စ်လေးရပါလေဆိုရင် 2π 2π စီတိုးတိုးရတာအဲ့ဒါလေးလေတက်တာရှိရပါလေဆိုတော့သူကဒီကနေပြီးတော့90 180 190ပါလေဆိုရင် 360 π လေးနဲ့ပြောမယ်ဆိုရင်ဒီမှာဆိုရင် 0 ဒီနေရာမှာဆိုရင် π - 2 ဒီနေရာမှာ π ဒီနေရာမှာဆိုရင်3π - 2တပတ်ပြေသွားရင် 2π တပတ်ပြေတိုင်းတပတ်ပြေတိုင်းမှာပါလေဆိုရင် 2π 2π တိုးရနောက်ထပ်တစ်ပတ်ပြည့်သွားမယ်ဆိုရင်လည်းပဲ2ပိုင်းတစ်ခါထပ်တိုးမယ်နောက်ထပ်တစ်ပတ်ပြည့်သွားမယ်ဒါဆိုရင်2ပိုင်းစီတိုးရမယ်နော် phase တွေရဲ့ phase တွေက2ပိုင်း2ပိုင်းစီတိုးသွားတာကိုတွေ့ရမယ်တဲ့အဲဒါကြောင့်မို့လို့ phase ဌာနချင်းတွေပေါ့နော်ကိုရောက်နေတဲ့နေရာ any instant ဒီအမှုန်တစ်ခု position က x1 ဆိုတဲ့ position ရှိမယ် x2 ဆိုတဲ့ position ရှိမယ်ရောက်တဲ့နေရာပေါ့နော်အဲ့ဒီနေရာလေးမျိုးရဲ့ဒီ phase ဌာနချင်းပေါ့နော်ဌာနချင်းကိုပြန်တွက်ချင်တယ်ဆိုရင်လည်း delta equal to k into x2 minus x1 ဆိုပြီးတော့တွက်လို့ရပါတယ်။ဒါ k နေရာမှာတော့ 2π minus လာထည့်မယ် x2 minus x1 ကိုကြာတော့သူရဲ့ path သူရဲ့ line line ရဲ့လမ်းကြောင်းဌာနချင်းပေါ့နော် x2 minus x1 ကို delta ဆိုပြီးတော့ပြန်ပြီးရရတဲ့။ဒါလို့ပြောတာပေါ့နော်။အဲဆိုတော့ကျွန်တော်ကသူရဲ့ phase difference delta ကိုလိုချင်နေဆိုရင် 2π minus lambda into del ပေါ့နော် del ဆိုတာကဇာတ်နာမှာ x2 minus x1 ကို x1 ကိုပြောတာပေါ့နော်သူရဲ့ဌာနလေးဟာပေါ့နော်ဒါလို့ဒီ x သူရောက်တဲ့နေရာအဲဒီဌာနချင်းကို x1 နဲ့ x2 ကိုအဲဒီဌာနလို့လည်းရတယ် x2 x2 minus x1 ဆိုပြီးတော့ဌာနချင်းဖြစ်ပြီးတော့ပေါ့နော် x2 minus x1 ဆိုပြီးတော့လည်းတွေ့လို့ရတယ် x1 minus x2 ဆိုပြီးတော့လည်းတွေ့လို့ရအဲ့ဒီတော့အခါကျတော့ကျတို့က example လေးကိုကြောက်တာ။ဘာလို့ကျတို့ assignment ထဲမှာတော့ဒါမျိုးလေးတွေကိုထည့်ပြီးတော့တွက်ထားမှာ။တွက်ထားတွက်တဲ့ဟာမျိုးလေးတွေပါမှာပေါ့နော်။ရှေ့က definition လေးရေးခိုင်းပြီးတော့ပုံစံလေးတွေတွက်ခိုင်းတဲ့ဟာမျိုးပေါ့နော်။ဒါဆိုတော့ဒီဟာလေးတွေတွက်တဲ့ဟာလေးတွေတော့ data ကြည့်ထား။အဲ့တော့ assignment လေးတွေထုတ်တဲ့ဟာလေးတွေတော့ပြန်ပြီးတော့အဲနောက်အပတ်ဒီမှာပြန်ထုတ်မှာနော်။ A graph y is vibrating နဲ့ graph y ဟာလေးက mass point ဆိုတာကဒီဟာဒီကနေပြီးတော့ပြေရှားသွားတဲ့အခါမှာအရေးချထားတဲ့ graph point ကကြွေးတဲ့ရောက်တဲ့နေရာလေးပေါ့နော်အဲ့ဒီဟာလေးက vibrating and oscillation အဲဆိုတော့ဆင်းတဲ့ harmonic motion အတိုင်းသူကရွေးရှားနေတယ်ဆိုရင်သူ့ရဲ့ PV ရဲ့အဲ့တော့ PV ရဲ့ပေါ့နော်အဲ့သူ့ရဲ့ PV ရဲ့ကိုသူကပြောထားတယ်အဲ့တော့ PV ရဲ့ဆိုတော့သူက T ကြီးကိုပြထားပါပေါ့နော် PV ရဲ့ T က5 second ရှိတယ်သူက T က5 second ရှိတယ်ဆိုပြီးထားတယ်ပြီးရင် amplitude amplitude ကိုပေးထား amplitude ဆိုတာ a ကိုပြောတာပေါ့ဒါကြောင့်မလို့ a က3 cm နောက်ခါကျတော့ initial phase initial phase ဆိုတာကကျွန်တော်ပါအောင်ပြောလိုက်ဆိုရင်တင်္ကေတလေး beta နဲ့ရေးလိုက်ရတယ် gamma နဲ့ရေးလိုက်ရတယ် alpha နဲ့ရေးလိုက်ရတာသူကတော့ဒီနေရာမှာ beta ပုံမှန်ဆိုရင် beta ရွယ်တူတာဘယ်လောက် radian ရှိလဲဆိုရင် pi minus 3 radian ရှိရပေါ့နော်ဒါဆိုရင်သူရဲ့ပေးချက်တွေကိုဆုံးရေးထားမယ်ရေးထားပြီးတဲ့ခါကျတော့ pi ရှာခိုင်းဘာလို့ရှာခိုင်းလဲဆိုရင် initial displacement initial displacement ဆိုတဲ့သဘောတရားက initial ဆိုတာစဆခြင်းမှာရွေ့ရှားမှုမရှိသေးဘူးပေါ့เนาะဒီမှာ displacement ကိုရှားမယ်ဆိုရင်တော့ y တိုင်းရွေ့တဲ့ဟာပေါ့เนาะ particle တိုင်းရွေ့တာ y တန်ကိုသူ့ရဲ့ y တန်ဘယ်လောက်ရှိတယ်ပေါ့เนาะ initial displacement y ဘယ်လောက်ရှိတယ်ဆိုရင် initial ဆိုတော့စဦးခြင်းမှာသူ့ရာဘယ်လောက်အချိန် t တန်ဘို initial ဆိုတဲ့သဘောတရား t တန်ဘို0မှာ y ဘယ်လောက်ရှိလဲဆိုပြီးတော့နေထားတာနောက်တစ်ခုကကြာတော့နံပါတ် B ကကြာတော့သူကအချိန်က12 second ကြာသွားပြီးတဲ့အချိန်မှာရှိရယ် y ကဘယ်လောက်လဲဆိုပြီးတော့နေထားပါတော့နေထားတယ်ဆိုရင်ကျွန်တော်ကသူ့ရဲ့ဒီစဆခြင်း a က initial displacement ဆိုတဲ့အကြောင်းကို t0 ဖြစ်တဲ့အချိန်မှာရှိရယ် y တန်ဖိုးဘယ်လောက်လဲရှာခြင်းပေါ့နော်
ဆရာကြီးနဲ့ဆိုရင်ကျွန်တော်ကဒီ equation လေးကိုဟိုတည်ပြီးတော့စဉ်းစားမယ်ပေါ့နော်ဒီ equation လေးကတော့သိရတယ်ပေါ့နော်ဒီ equation လေးကိုအရင်ဆုံးဆရာရေးမယ်ပေါ့နော် y equal to a sin omega plus beta ပေါ့နော် omega t ဖြစ်မယ်နော်ဒီနေရာမှာ t ထည့်ရအောင် omega t plus beta ပေါ့နော် y equal to a sin omega t plus beta ပေါ့နော်ညီတို့ကသူ့ရဲ့ y ရဲ့မူရင်းပုံတည်ပြီးရကြတော့ ay ဆိုရင် sin ပေါ့နော် theta လို့ပြောခဲ့တာ哦အဲ့ဒီနေရာမှာပြန်ပြီးတော့ဘယ်လိုရေးလို့ရလဲဆိုရင် a sin theta နေရာမှာ omega t ဆိုပြီးတော့ရေးလို့ရတယ်အဲ့ဒီမှာမှကျွန်တော်တို့ကထပ်ပြီးတော့မှသူ့မှာ phase angle တွေကစစချင်းမှာသူ့ရဲ့ initial စာဦးဒီ phase angle လေးရှိခဲ့တယ်ဆိုရင်တော့ sin omega t နဲ့ဘာနဲ့ကိုပေါင်းပေးရမလဲဆိုရင်သူ့ရဲ့ phase angle theta လေးကိုပေါင်းပေးတာเนาะအဲ့ဒါဆိုတော့ဒီ equation လေးကိုယူပြီးတော့တုံး omega t plus theta ဆိုပြီးတော့တုံးမယ်တုံးမယ်ဆိုတဲ့အခါကျတော့ကျွန်တော်ကသူ့မှာတုံးရမယ်ထဲမှာဘာလေးတွေပါလာပြီဆိုပုံမှန် beta ကတော့သူ့မှာပေးထားတာလေးရှိတယ်အဲ့တော့ omega ဆိုတာလေးပါဒီ equation နဲ့ဒီ sin ကို compare လုပ်ပြီးတော့တွေ့ပါတက်ချင်တာဘူးအဲ့ဆိုတော့ omega နေရာမှာစာတင်ခြင်းomega နေရာမှာစာတင်ခြင်းနဲ့ဆိုရင်သူ့မှာပေးတဲ့ပေးချက်တွေထဲမှာ omega ဆိုပြီးတော့ဓာတ်ရိုက်မရှိဘူးမရှိဘူးဆိုတဲ့အတွက်ကြောင့် omega ရဲ့ equation လေးကိုပြန်ရေးမယ် omega equal to 2 pi min t ဆိုတာရှိတယ်ဒါကြောင့်မို့လို့2 pi min pdf t နေရာမှာ pi ကိုထည့်လိုက်မယ်အဲ့ဆို2 pi min pi omega ရဲ့ unit ကကျွန်တော် theta ဆိုရင် radian လို့ပါလို့ရှိတယ် degree ရှိတယ် omega ဆိုရင်သူ့ရဲ့ unit က radian per second เนาะဒီအဲ့ဒါ degree per second ရှိမယ် now alpha ပေါ့เนาะအဲ angular acceleration ဆိုရင်เนาะ radian per second square ခါလေးတွေရှိရတဲ့ဘာလို့ရှိအဲ့လိုဆိုတဲ့အခါကျတော့ a sin omega နေရာမှာ2 pi min 2 pi min pi ပေါ့เนาะအဲ့တော့ d into b plus beta ပေါ့เนาะအဲ့တော့ t နေရာမှာ तू က initial ဆိုတဲ့အတွက်ကြောင့်မို့လို့ t တန်းကို0မှာဘယ်လောက်လဲဆိုတော့ t နေရာမှာ0ထည့်မယ် plus pi min 3ပေါ့เนาะအဲ့ဒါလေးကိုထပ်တက်ပါအဲထပ်တက်ပြီးရခါကျတော့ကျတော့ဒီမှာပြနေတဲ့ဟာလေးတွေကပါနဲ့အဲပိုင်လို့ပါလို့ဆိုဆိုတော့ဒါပါနဲ့ပြနေတာလေဆိုရင်ရေဒီယံနဲ့ပြနေတာပေါ့နော်အဲ့ခါကျတော့ကျတော့ဒီမှာဟာလေးကိုတီးဖို့တို့လဲဆိုတော့ရေဒီယံနဲ့ဒီဂရီရဲ့ဆက်သွယ်ချက်ကိုတီးဖို့လိုတယ်အရှိကအဲသူ့ရဲ့နော်ရေဒီယံနဲ့ဒီဂရီပေါ့နော်ရေဒီယံနဲ့ဒီဂရီကိုပြောင်းတဲ့ဆက်သွယ်ချက်လေးတီးဖို့လိုတယ်ဒီလိုလို့ရဆိုတဲ့အခါကျတော့ရှေ့မှာသူကစဝိုင်းဘုံတိုင်းရွေးရှားတဲ့ဟာလေးကျေပြောထားရှိတယ်။အဲဆိုရင်သူ့ရဲ့ quadrant လေးကိုဖွဲလိုက်လို့ဆိုရင်ဒီမှာဒီ degree နေနဲ့ဆိုရင် 0 ဒီမှာအဲ90 degree ဒီမှာ290 180 290တစ်ဖက်ပြစ်သွားရဆိုရင် 360 အထိပြီလို့ပြောရတယ်။ pi နေနဲ့ပြောမယ်ဆိုရင်ဒီနေရာမှာ0ဒီမှာဆိုရင် pi min 2 pi 3 pi min 2ဒီနေရာကိုပြည့်သွားရဆိုရင်ဘယ်လောက်လဲဆိုရင် 2 pi ။ဒါကြောင့်မို့လို့ကြည့်မယ်ဆိုရင်သူကတပတ်ပြေသွားတယ် one revolution မှာရှေ့မှာဖက်စီယာမှာလည်းတင်ခဲ့ပြန်တယ်အဲဖက်စီယာစာတင်ငယ်တော့လည်းတင်ခဲ့ပြန်ပြီပေါ့နော် one revolution မှာ radian အနေနဲ့ဆိုရင်ဘလောက် radian ရှိလဲဆိုရင် 2 pi radian ရှိတယ် degree အနေနဲ့ဆိုရင်ဘလောက်လဲဆိုရင် 360 degree ရှိရပေါ့နော်အဲဒါကြောင့်မို့လို့ degree နဲ့ radian ရဲ့ဆက်သွယ်ချက်က 2 pi radian ကဘာနဲ့တူလဲဆိုရင် 360 degree နဲ့တူရဲ့ဒါကြောင့်မို့လို့radian ကနေပြီးတော့ degree ကိုပြန်ဖွဲ့ခြင်းနဲ့ဆိုရင်ဗာလဲဆိုရင်360ကို degree ကိုဖွဲ့ခြင်းနဲ့ဆိုရင်360 by 2 pi ပေါ့နော်2 pi radian per degree ဆိုတော့ degree လို့เนาะဒီအဲဆိုတဲ့အခါကျတော့2 pi မှာ360 by 2 pi ပေါ့နော်အဲဆိုတော့သူ့ကိုခြေလိုက်မယ်ဆိုရင်เนาะဘယ်လောက်လဲဆိုရင်ဒီမှာ180ဒါကြောင့်ဟုတ်လို့ radian ကနေပြီးတော့ degree ဖွဲ့ခြင်းနဲ့ဆိုရင်ဘာနဲ့မြောက်ပေးရမလဲဆိုရင်180 degree by pi နဲ့မြောက်ပေးမယ်ပေါ့နော်အဲ့ဒီကိုတော့မှတ်ထားအောင်နော်အဲ့ဆိုတော့ဒါလေးက radian ကနေပြီးတော့ဘာကိုပြန်ပြောင်းလာလဲဆိုရင် degree ကိုပြန်ပြောင်းလာပြန်ပြောင်းလဲဆိုရင်180 by pi နဲ့မြောက်ပေးမယ်မြောက်ပေးမယ်ဆိုရင်ဒီဟာလေးတို့တွက်လိုက်တယ်ဆိုဒီကတော့ 0 ပေါ့နော်ဒီမှာက pi min 3ကျန်တယ်အဲ့ဒါဒီကပိုင်နဲ့ဒီကပိုင်နဲ့ကြည့်မယ်3နဲ့လှမ်းပြီးတော့ခြေရဲ့ခါမှာ36 18အဲ့ဆိုတော့ဒီမှာ60ဒီဂရီကျန်အဲ့ဒါဆိုရင် y equal to a sin sin a 3 a နေရာမှာ3ကိုထည့်လိုက်တယ် sin ဒီနေရာမှာ60ဒီဂရီကျန်တော့60ပေါ့နော်အဲ့ဆိုရင် sin 60တန်ဖို့က
တက်ဗေဒါနဲ့နှိပ်ပြီးတော့တွက်လိုက်မယ်အဲဒီရလာတဲ့တန်ကို3နဲ့မြောက်လိုက်တဲ့အခါကျတော့2.59 cm ဆိုပြီးတော့ရပါတော့เนาะဒါကကျတော့အဲဒီ initial displacement เนาะ initial displacement က t ကွဲတူ0မှာရှိတဲ့အချိန်မှာဆိုရင်သူကဘယ်နေရာမှာရောက်နေလဲဆိုရင် 2.59 cm မှာရောက်နေတယ်ပေါ့နော်ဒါလေးကိုပြောထားအဲ့တော့ဆက်ဆက်ချင်းတွေက π/3 radian မှာသူကရောက်နေတယ်ပေါ့နော်အဲ့ဒါပြီးတော့မှသူကပတ်မယ်နောက်နံပါတ် B ကကျတော့တွဲစက္ကန့်အချိန်ကတွဲစက္ကန့်ဖြစ်သွားပြီအဲ့တော့ t ဘယ်သူတွဲစက္ကန့်မှာ y ဘယ်လောက်လဲဆိုတာသိချင်တယ်ပေါ့နော်သိချင်တယ်ဆိုတဲ့အခါကျတော့ဒီရှိတဲ့ equation လေးတွေပြန်ပြီးတော့မယ် a sin 2π/5t(β) အဲ့ဆိုတိနေရာမှာဗာလေးထည့်မယ်ဆိုရင်တွဲကိုထည့်မယ်ပိုင်းပိုင်းတော့ဒီနေရာမှာပိုင်းပိုင်း3ထည့်မယ်အဲ့ဒါလေးတွေကိုရှင်းလိုက်တဲ့အခါမှာဒီ 5.133 ပိုင်းဆိုတာရမယ်အဲ့တော့ဒီဆက်မှာဘာကိုဘာဖွဲ့ထားလဲဆိုရင်ရေဒီယန်နဲ့ဒီပီပြန်ဖွဲ့တာအဲ့တော့ဒါလေးနဲ့ညှောက်လိုက်တယ်ညှောက်လိုက်ပြီးတော့ရလာတဲ့တန်ကိုနဲ့တွဲလိုက်တဲ့အခါကျတော့လောက်ရဆို -1.217 cm ဆိုပြီးတော့ရတယ်နော်အဲ့ဆိုတော့အဲဒီဟာလေးတွေတွဲတဲ့ဟာလေးတွေတော့ data တော့ပေါ့နော်အဲ့ဒီအမှတ်တံလိုမျိုးလေးတွေမေးမေးလို့ရပါတော့ဒါလေးတွေပါဆိုရင်အဲ့ဒါဆိုတော့ကျွန်တော်ဒါလေးတွေရိုက်ပြီးပါလားရိုက်ပြီးဆိုရင်ဒါလေးတွေဖြတ်လိုက်အဲ့တော့ဒီဟာမှာတစ်ခုလုံးမှာအဲဒီပုံစံတစ်ပုံလုံးအတွက်ကိုစပြီးတော့စဉ်းစားမယ်ဆိုရင်ဒီ equation လေးရေးတဲ့ပေါ့နော်နံပါတ်1အနေနဲ့အဲနံပါတ်2အနေနဲ့ကတော့အဲသူ့မှာပါလေးသိရမယ်ဆိုရင်ရေဒီယန်ကနေပြီးတော့အဲဒီဂရီကိုပြောင်းနေပါလေးပေါ့နော်ဒါလေးနဲ့ဖျောက်တယ်ဆိုတာလေးသိရမှာပေါ့နော်အဲဒီအဲပြီးွားရင်သူကဆက်ကူလေတာလေးနှိပ်ကြည့်ပေါ့နော်ဒါပါပဲကျန်တဲ့ဒီဟာလေးတွေကတော့ကိုတိတိတာဟာလေးလေး initial ဆိုရင်တော့အဲ t တန်ဖို့0နေရာမှာဘယ်လောက်ရှိလဲဆိုပြီးတော့ပြောတာပေါ့နော်အဲ့တော့ဒီဟာလေးကတော့ရှုသက်ပြခိုင်းတဲ့ဟာလေး။နော်ရှုသက်ပြခိုင်းတာသူ့ရဲ့ဒီ equation လေးကိုအရင်ဆုံးစတင်ပြီးတော့ရေးဒီ equation လေးပဲရေးတာများပေါ့နော်။အဲဒီမှာကတော့ y y = a sin သူက minus a နဲ့ပြခိုင်းဆိုတော့ y = a sin omega t minus kx ဆိုတဲ့ equation လေးပေါ့နော်။ဒီ equation လေးကနေပြီးတော့ပြန်ပြီးတော့ drive လုပ်ထားတာ။အဲဆိုတော့ဒါလေးကိုကြည့်မယ်ဆိုရင်ကျွန်တော်က y = a a sin ပေါ့နော် omega t ဆိုပြီးတော့ရေးတယ်ဆိုရင်ရှေ့ကောင်ကဒီကောင်က amplitude ဖြစ်မယ် sin ရဲ့အနောက်ဘက်ကရှိတဲ့ကောင်ကိုဘာလို့ခေါ်လဲဆိုရင် phase angle လို့ခေါ်တာ။ဒါကြောင့်မို့လို့ y equal to equation လေးရေးလိုက်တယ်ဆိုရင် y equal to a sin omega t minus kx ဆို sin နောက်ဘက်ကရှိတဲ့ omega t minus kx က phase angle လို့ပေါ့နော်။အဲ့တော့သူကလည်းပဲရှုသက်ပြခိုင်းတာကဒီ sin wave ရဲ့ phase တွေပါเนาะ phase angle လေးတွေရဲ့ဒီကောင်လေးတွေရရှိချောင်းကိုတက်တည်ပြခိုင်းတယ်တက်တည်ပြခိုင်းတာဆိုတော့နောက်ဘက်က phase angle လေးကိုယူလိုက်မှာပေါ့เนาะ omega t minus kx ဆိုပြီးတော့ယူမယ်အဲ့တော့ဒီမှာ equation လေးတွေကတော့တန်းစီပြီးတော့ဘာတောင်တူလဲဆိုတာတော့ရေးတွေးထားပါတယ် omega ဒီကွဲတူက 2π/t နဲ့တူတယ်ဒါကြောင့် omega နေရာမှာ 2π/t နဲ့တူ t minus k နေရာမှာတော့ k နေရာမှာဒါလေးကျန်တယ် k equal to ကဘာနဲ့တူလို့ဆိုရင် 2.9 lambda wave factor ပေါ့နော်အဲ့ဆို k နေရာမှာ 2.9 lambda into x ဒါလေးထည့်လိုက်တယ်ထည့်လိုက်တယ်ဆိုရင်ဒီမှာလဲ 2π ရှိရယ်ဒီမှာလဲ 2π ရှိရယ်ဆိုတော့သူ့ကိုပုံထုတ်လိုက်တယ် 2π ကိုပုံထုတ်လိုက်တယ်ကျန်တာက t သေး by dg minus ဒီမှာ x by lambda ဆိုတာကျန်တယ်အဲ့ဆိုတော့ဒီမှာသတိပြခိုင်းတဲ့နံပါတ်1ရှိတယ်သတိပြခိုင်းတဲ့နံပါတ်2ရှိတယ်သတိပြခိုင်းတဲ့နံပါတ်3ရှိတယ်အဲ့ဒါဆိုတော့ဒီမှာပထမအဦးဆုံးပြလို့ရတာပေါ့နော်နံပါတ်2ချက်ကိုပြောကြလို့ရပါတော့เนาะဒါလေးရပါမယ်ကြာသွားပြီးသားပြီဆိုရင်ဒီတိုင်းကိုအဲ t ကိုပြန်ပြီးတော့မှပုံထုတ်လိုက်2π/t အဲ့တော့ t ကိုပုံထုတ်တဲ့ဆိုဒီမှာ t နဲ့ပြန်ပေါ့เนาะဒါဆိုရင် th/λ ဆိုပြီးတော့ဖြစ်တယ်အဲ့တော့ t/λ เนาะ t/λ အဲ t/λ လေးကနေပါတော့ဒါက b ဆိုတာကတော့ λ/t နဲ့တူတယ်ဆိုတော့ b = nu λ new နေရာမှာ new နေရာမှာ 1π t ကိုထည့်မယ်ဆိုရင် b = λ/t နဲ့တူတယ်အဲ့တော့ကြောင့်မို့လို့အဲ t/λ ဆိုတော့ 1π t နဲ့တူတာပေါ့ e/λ က
ဘာနဲ့တူရလဲဆိုရင် 1 minus b နဲ့တူတယ်ဒါဆိုရင် 2 by minus t g ကိုပို့ထုတ်ထားတယ်ဆိုရင် t minus t by lambda ဆိုတာက 1 minus b နဲ့တူတယ်ဆိုတော့ဒီမှာထည့်လိုက်တယ်ဆိုရင် h by e ဆိုပြီးတော့ဖြစ်သွားတယ်နော်အဲ့တော့ဒီမှာအဲ့တော့ 2 by 1 minus t ကညူနဲ့တူတယ်ဆိုတဲ့အကြောင်းမို့လို့ 2 by ဒါလေးကညူလေးနော် 2 by u into t minus h by t ဆိုပြီးတော့ရလာတယ်ဒါဆိုရင်သူတက်တင်ပြခိုင်းနေအဲ့တော့ 2 by u into t minus h by b ဆိုပြီးတော့အဲဒီမှာကနံပါတ်3ဟာလေးကိုရလို့ရမယ်ဒါလေးက 2 by minus tg into t minus h by b ဆိုတာကတော့နံပါတ်1ဟာလေးကိုရလို့ရတာဖြစ်သွားတယ်เนาะဒါလေးကဒီ equation တွေကနေတဆင့်ဒီဟာလေးတွေဖြစ်ကြောင်းကိုတက်တင်ပြခိုင်းနေတာလေးပေါ့เนาะနောက်က example 1.1.3 example 1.3 ရကြတော့ဗာလဲဆိုရင်ဒီမှာ y equal to tan sin 60 minus 0.5 x ဆိုလို့ဆိုတာ equation ဒီသူ့ရဲ့ဒီ wave ရဲ့ equation လေးကိုပေးထားတယ်ပေးထားရဆိုရင် where the time in second t ကို second နဲ့တိုင်းပါတဲ့ distance ကိုတော့ centimeter နဲ့တိုင်းပါပေါ့နော်အဲရှာခိုင်းတာက find the velocity ဘယ်လောက်လဲတဲ့ acceleration ဘယ်လောက်လဲလို့ပြောထားတယ်3 cm from the origin at time t t 24 second မှာသူ့ရဲ့ဒီ origin ကနေပြီးတော့ဒီအမှုန်လေးရာရွေးနေတာကဘယ်လောက် cm ကိုရောက်နေလဲဆိုရင် 3 cm ကိုရောက်နေလဲဆိုတော့ဒီကနေပြီးတော့ origin စမှတ်ကနေပြီးတော့ရွေးနေတဲ့အရွေးပေါ့နော်အဲ့ဒါလေးကကြာတော့ channel က h ကိုပြောတာပေါ့နော်ဒါလေးက h equal to က3 cm ဖြစ်နေတယ်ပေါ့နော်။ဒါဆိုရင်သူ့ရဲ့ပေးချက်လေးတွေရှိရအရာဆိုရင်အဲသူ့ရဲ့ equation လေးရှိရပေါ့နော်။ y equal to tan sin 60 minus 0.5x ဆိုတာရှိတယ်။အဲ့ဒါဆိုရင်ကျွန်တော်က velocity ဘယ်လောက်လဲတွက်ချင်တယ်ပေါ့နော်။အဲ velocity ဘယ်လောက်လဲတွက်ချင်တယ်ဆိုရင် b ဆိုတာကဘာကိုပြောရလဲဆိုရင် b equal to က velocity ဆိုတာက rate of change တော့ displacement ပေါ့နော်။ rate of change တော့ displacement ဆိုတဲ့အတွက်ကြောင့်မို့လို့အဲသူကပြောမယ်ဆိုရင် ds by rate of change of ds by dt လို့လည်းပြောလို့ရအောင်เนาะ velocity လို့ပြောနေတယ်ဆိုရင် ds by dt ဒီနေရာမှာတော့ကျေတော့ကရွေးတဲ့အရွေကို s နဲ့မပြောဘဲနဲ့ y နဲ့ပြောတယ်ဆိုတဲ့အတွက်ကြောင့်မို့လို့ s နေရာမှာ dy ကိုသုံးလိုက်တယ် dy by dt ပေါ့ velocity လို့ပြောနေတယ်ဆိုရင်ဒါကြောင့်မို့လို့အဲဒီမှာ velocity v ကိုလို့ပြောနေတယ်ဆိုရင် dy by dt ထည့်လိုက်တယ်ပေါ့เนาะဒါဆိုရင် dy by dt ကိုရှာမယ်ဆိုရင် dy dt y နေရာမှာသူပေးထားတဲ့တန်ဖိုးလေးဒါလိုတဲ့မှာပေါ့နော်။ဘာလဲဆိုရင် tan sin 2နောက်မှာပါရှိလဲဆိုရင် 60 minus 0.5x ဆိုတာရှိတယ်။ဒါဆိုရင် t နဲ့ရှိမယ်ပေါ့နော်။ t နဲ့ရှိမယ်ဆိုရင်အဲဒီမှာဆိုရင် t နဲ့ရှိမယ်ဆိုရင်ဒီကောင်လေးမှာအဲ tan sin ရဲ့နောက်ဘက်ကပေါ့နော်။သူ့ရဲ့ t function လေးကိုရှိမယ်ရှိမယ်ဆိုရင်ရှိမယ်ဆိုတဲ့အခါကျတော့ဒီကောင်လေးက power ကိုရှေ့ချအော်ရှေ့ချဆိုတဲ့တောင်ကို6ကရှေ့ကိုထွက်လာမယ်ဆိုရင်10နဲ့ပြောင်းလိုက်တဲ့အခါကျတော့60ဖြစ်သွားတယ်ပေါ့နော်။ sin ကိုရှေ့တဲ့အခါကျရင်ဘာရမယ်ဆိုရင် sin ကိုရှေ့ရင် cos ပေါ့နော်။ဒါကြောင့် cos cos 60အဲပြီးတဲ့အခါကျတော့ minus ဒီမှာကျတော့အဲ t ရှိရဲ့ correct ကဟိုလိုဒီဟာဒီတိုင်းပြန်ပြီးရပေါ့နော် minus 0.5x အဲဒါဆိုတော့အဲ60 cos 60 minus 0.5x ဒါလေးရလာပြီ။ရလာပြီဆိုရင်သူကပြောထားတဲ့အမှုလေးကရောက်နေတာက3 cm မှာရောက်နေတဲ့အချိန်ဘယ်လောက်မှလဲဆိုရင် 24 second မှာရောက်เนาะဒါဆိုရင် dy by dt 60 cos 6 into t နေရာမှာ24ထည့်တယ် 0.5 x နေရာမှာသူက3 cm ဆိုတဲ့အကြောင်း3ကိုထည့်တယ်ထည့်လိုက်ပြီးသွားတဲ့ခါကျတော့ဒီကောင်တွေကဘာနေနေပဲတက်နေတာဖြစ်သေးလဲဆိုဖြစ်လဲဆိုတော့ radian နဲ့ပြနေတာပဲရှိတယ်အဲဒီဟာရှေ့မှာပြောထားတယ် radian ကနေပြီးတော့အဲ့တော့ဒီမှာကတော့ပိုင်ပါတဲ့ဟာဆိုရင်အဲပိုင်ပါတဲ့ဟာဆိုရင်တော့အဲရေဒီယန်ကနေပြီးတော့ရေဒီယန်ကနေပြီးတော့ဒီဂရီကိုပြန်ဖွဲ့ခြင်းနဲ့ဆိုရင်ပိုင်ပါတဲ့ပုံစံတွေအတွက်ဆိုရင်180ဒီဂရီပိုင်းပိုင်နဲ့မြောက်ပေါ့နော်အဲ180ဒီဂရီပိုင်းပိုင်နဲ့မြောက်တကယ်လို့ဒီဟာကို180ဒီဂရီပိုင်နေရာမှာ3.14ကိုထည့်ပြီးတော့စားထားလို့ရတဲ့တန်ဖိုးကတော့အဲဘလောက်ဒီဂရီရှိလဲဆိုရင်ဒါလေးစာချင်းလေးရ 57.3 ဒီဂရီဆိုတာရှိတယ်။အဲ့ခါကျတော့ရေဒီယန်ကနေပြီးတော့ဒီဂရီကိုဖွဲ့ခြင်းနဲ့ဆိုရင်ပ
ไปบ้านได้ปุ๊บใส่ถือไปเนี่ยฉีดเลยยาเลยสวยเนี่ยไว้ดีดีดีไว้ไปเนี่ยตรงเนี่ยแต่แกตัวด่าไปบ้านได้ปุ๊บใส่ถือไม่ครบสวยถ้าเรียนเต็มที่เนาะดีกรีเนี่ยถ้าจะชนะสวยเนาะถ้าเรียนเราจะได้เนาะ57 point ตรงดีกรีเนี่ยเต็มที่ยาวเลยยาถ้าสวยถ้าสวยดีกรีเพี้ยตัวสวยก็เสกยาลายเต็มโบดีกรีเนี่ยเต็มโบเรียวทันเนี่ยเออดีเออชาเมื่อวานเนาะแกเลยด่าให้เนี่ยให้ดีไว้60เนี่ยเท่าไหร่เดียวกันอ่ะตัวเราอย่าเลยสวย -25.27ปอนด์เนาะအဲ့တော့ဒီနေရာမှာဂျူနီလေးတွေရေးတဲ့အခါမှာသူကတော့အဲသူ့မှာညွှန်ကြားချက်ပါတယ်ပေါ့နော်တီဆိုရင်စက္ကန့်နဲ့တိုင်းမှာအကွာဝေးဆိုရင်စင်တီမီတာဆိုကြအောင်လို့ဒီကောင်လေးတွေကစင်တီမီတာတတိယနဲ့စင်တီမီတာဆိုကြအောင်လို့ရလာမယ်ကောင်က velocity ရဲ့ unit ကမီတာ per second ဒီမှာတော့သူကစင်တီမီတာနဲ့တိုင်းထားတယ်ဆိုတော့ဒါကစင်တီမီတာ per second နဲ့တွန်းပေါ့နော်ဒါလေးနောက်ခါကျတော့ acceleration acceleration ကကျတော့ acceleration ဆိုတာ rate of change of velocity dv by dt ပေါ့နော် dv by dt အဲ့တော့ကြောင့်မို့လို့ d dt dv ကကြတော့ dy by dt ပေါ့နော် dy dt ရဲ့အဲ့တော့ v ကကြတော့ dy by dt ဆိုတဲ့အတွက်ကြောင့်မို့လို့သူကကြတော့နှစ်ခါရှိတ်ပေါ့နော်နှစ်ခါရှိတ်ရှိတ်ရမယ်အဲ့ကြတော့ဘာနဲ့တူလဲဆိုရင် d2y by dt square နဲ့တူတယ် acceleration ကကြတော့အဲ့တော့ acceleration နေရာမှာ d2y by dt square ထည့်လိုက်တယ်ပေါ့နော်ထည့်လိုက်တယ်ဆိုရင်ဘာလုပ်လဲဆိုရင်ဒီနေရာမှာ d by dt dy by dt ကိုရှိတ်ထားလို့ရတဲ့တန်ဖိုးပေါ့နော်တန်ဖိုးကကြတော့ဘယ်လောက်ရှိလဲဆိုရင်အဲ dy by dt တန်ဖိုးက60 60 cos ပေါ့နော်ဒီ60 minus 0.58ဆိုတာရှိတယ်။အဲဆိုတော့ u y - d x ကိုရှိတ်ထားတယ်။အဲဆိုတော့သူ့ကိုထပ်ပြီးတော့ t နဲ့ထပ်ရှိတ်မယ်။ရှိတ်မယ်ဆိုရင်သူကအဲဒီကောင်လေးက t နဲ့ရှိတ်တယ်ဆိုရင် since ကအရှိ့ကိုထွက်ပေါ့နော်။ရှိ့ကိုထွက်မယ်ဆိုရင်60နဲ့60နောက်တဲ့ခါကျတော့360ပေါ့နော်။ cos ကိုရှိတ်တယ်ဆိုရင် minus sign ပေါ့။ cos ကိုရှိတ် minus sign အဲဆိုတော့ဒီရှိဒီထဲမှာဒီသူ့ရဲ့ငိုတိုင်းပြန်ရေးမယ်ဆိုရင် 60 minus 0.58 နဲ့ကျန်အဲဆိုဒီမှာသူက minus 360 sin ဒီမှာ60နေရာမှာသူကအချိန်က24ဆိုတော့အချိန် t နေရာမှာ24ကိုထည့်မယ် x နေရာမှာ x နေရာမှာ 0. အဲဘာ 0.6 x နေရာမှာ3ကိုထည့်လိုက်တာနော်ဒါလေးက x ပေါ့နော်ဒါလေးက into ဖြစ်မှာပါ into ဒါလေးကိုပြန်ပြန်အဲ 0.5 into 3ပေါ့နော် x နေရာမှာထည့်လိုက်တာပြီးရင်သူ့ကိုဒီဂရီပြန်ဖွဲ့မယ်ဆိုရင် 57.3 နဲ့ဒါလေးကိုတော့မမိနဲ့ပေါ့နော်အဲဆိုဒီဂရီပြန်ဖွဲ့ပြီးတော့မှဒါလေးကိုတွက်မယ်တွက်လို့ရတဲ့တန်ဖိုးက 325.2 cm per second ဆိုတဲ့ acceleration ရအဲဆိုတော့ acceleration ရဲ့ unit ကလည်း meter per second square ဆိုတဲ့အကြောင်းသူကတော့ဒီမှာ cm အတိုင်းပဲထားပြီးတော့ cm per second square ပေါ့နော် acceleration ရဲ့ unit ဒါလေးနဲ့တွက်example 1.3 example 1.4 example 1.4လေးရတော့လည်းဗာလေသူကတော့ what will be the phase difference in radian နဲ့ phase difference ကို radian နဲ့ပြပါတယ်သူကအဲဒီအမုံလေးနှစ်ခုက 90 cm ကွာဝေးတယ်ဆိုတော့ပြောထားတယ်အဲဆိုတော့သူသွားတဲ့ရွေးတဲ့အရွေ့ပေါ့နော်ရွေးတဲ့အရွေ့တွေသူရဲ့ phase difference လေးက radian နဲ့သူပြမယ်အဲဒီ between two particles အဲဒီအမုံလေးနှစ်ခုကကြတော့ကဘလောက်လဲဘလောက်ကွာဝေးလဲဆိုရင် 90 cm ကွာဝေးမယ်လို့ပြောတာအဲ့ဒါဆိုတော့သူကသူ့ရဲ့လမ်းချောင်းသွားတဲ့လမ်းချောင်းအကွာသူ့ရဲ့ခြားနာချက်ကိုပြောတာနော်အဲ့ဆိုတော့အဲသူပြောသူဆိုလိုချင်တဲ့သဘောကဒီကနေပြီးတော့သူဟိုတစ်ခုရောက်တယ်ဒီနေရာကိုရောက်တဲ့ကောင်ရှိရဲ့နောက်ဒီနေရာကိုရောက်နေတဲ့ကောင်လည်းသူရှိမှာပေါ့နော်ဒီကနေပြီးတော့ဆွဲဆွဲချတဲ့ဟာရှိမှာပေါ့နော်အဲ့ဆိုပထမရောက်တဲ့ကောင်ရှိရဲ့ဒါ h1 အဲဒီတရားဟိုတော့ h2 1နေတာ h2 ဒါ h1 လို့ပြ။အဲဆိုရင်သူ့ရဲ့ခြားနာချက်ပေါ့နော်။ဒီခြားနာချက်လေးနှစ်ခုကပါလဲဆိုရင် h1 နဲ့ h2 ကိုအဲနှုတ်ထားတဲ့ခြားနာချက်လေးပေါ့နော်။သူ့ရဲ့နှစ်ခုခြားနာချက်ကလောက်စင်တီမီတာရှိလဲဆိုရင် 90 စင်တီမီတာရှိတယ်လို့ပြောထားတယ်။အဲဆိုတော့သူကပြောထားတာက path difference h1 minus h2 တန်ဖိုးက90စင်တီမီတာရှိတယ်ဆိုပြီးတော့ပြထားတယ် အဲပြီးတော့ equation လေးပြထား y = 2 sin 7 pi into
x minus 25 by dx ဆိုတော့ကျွန်တော်ကြည့်မယ်ဆိုရင်သူ့ရဲ့face လေးတွေကိုရှင်းကြည့်မယ်ဆိုရင်ဒီကောင်လေး face ပဲပေါ့နော်အဲ့ဒါဆိုတော့တဲ့သူကတဲ့ measure along the wave အဲ့သူ့ကို wave ကိုမောင်းတဲ့သူ့ရဲ့ equation လေးဒါလေးရှိတယ်တဲ့နော်ဒါလေးရှိတယ်လို့ပြောထားတယ်အဲ့တော့ဆိုတော့သူကဘာပြောထားလဲဆိုရင်ဒီမှာသူသွားတဲ့ဒီထပ်ပြီးတော့မှသွားတဲ့ကောင်ကြီးကဒါလေးရှိမှာပေါ့နော်အဲ့ဆိုတော့သူတို့နှစ်ခုရဲ့ခြားနားချက်ပေါ့နော်ခြားနားချက်ဒီသွားတဲ့ power wave လေးကတော့90 centimeter ဖြစ်မယ်ဒါဆိုရင်သူ့ရဲ့ phase difference ကိုသူကတွက်ကြည့်မယ်ပေါ့နော်တွက်ကြည့်မယ်ဆိုရင်သူ့ရဲ့ဒီကောင်လေးအတိုင်းပဲသွားတယ်ဆိုတဲ့အကြောင်းမို့လို့သူ့ရဲ့ phase difference ပထမကောင်အတွက် H1 minus 24t ဆိုပြောထားတယ်ဒုတိယကောင်အတွက် H2 minus 24t ဆိုပြောထားတယ်အဲ့နှစ်ခုခြားနားချက်ကိုတွက်လိုက်တဲ့အခါမှာဒီ7 point ကိုပုံထုတ်ပုံထုတ်လိုက်ပြီးတော့ကျန်တဲ့ကောင်တွေ24t တွေကခြေသွားမယ်ခြေသွားမယ်ဆိုရင်ဘာကျန်လဲဆို H1 minus H2 ဆိုအဲ့တော့ H1 minus H2 နေရာမှာပါကိုထည့်လိုက်လို့ဆိုရင် 90 ကိုထည့်လိုက်ပြီးတော့ရှေ့ရတန်ဖိုးနဲ့တွက်ကြည့်တဲ့အခါမှာ630 pi radian ဆိုတာရမှာပေါ့နော် phase ဆိုတဲ့အတွက်ကြောင့်မို့လို့သူ့ရဲ့ unit က radian နဲ့ပတ်တော့ပေါ့နော်ဒါလေးက phase ဆန္ဒချင်းလို့အန်တွက်ထားတဲ့အားဖြင့်ပေါ့နော်အဲ့တော့ဒါလေးကတော့ question and problem လေးကိုရောက်သွားပြီပေါ့နော်ပထမဟိုတစ်ခုရဲ့ question and problem လေးဒါလေးက SHN ကို define လုပ်ပါစို့ရှင်ရှေ့ကနှုတ်ဆက်လေးရနေပြီးတော့ SHN ရဲ့ definition လေးရေးလို့ရတယ်ဒီကောင်လေးမှာဆိုရင်တော့ကောင်လေးမှာဆိုရင်တော့ဒီပုံစံလေးကိုတွေ့ရတာပဲပေါ့နော်ပုံစံလေးကိုတွေ့ရအောင်ဆိုရင်ဒီလိုပုံစံမျိုးလေးတွေကိုပါတတ်လေးမှာနော်အဲ့တော့ y equal to 6 sin 2 pi into 80 minus 34 x plus 3 by 4ဆိုပြီးတော့ရှိတယ်ရှိရဆိုတဲ့အခါကျတော့ကျွန်တော်ကသူ့ကို equation လေးတွေနဲ့ပြန်ပြီးတော့မှဟိုအတိုင်းရှင်ပြီးတော့ရေးမယ်ပေါ့နော်ရေးမယ်ဆိုရင်ကျွန်တော်ကသူ့ကိုဘယ်လိုရေးလို့ရလဲဆိုရင် y equal to ဒီနေရာမှာ a ပေါ့နော် y equal to ဒီနေရာမှာဆိုရင် a times sin ပေါ့နော်ပြီးရင်ဒီနေရာမှာကျတော့ဘာနဲ့ရေးလို့ရှိလဲဆိုရင် 2 pi by lambda ဒီကောင်လေးကကျတော့ vt minus ဒီကောင်လေးမှာ x ပေါ့နော်ပြီးရင်အနောက်ကကောင်ကတော့ညာတော့အပြင် face ပေါ့နော် initial face တန်ဖိုးလေး initial သူ့ရဲ့ဒို့တာဆိုတာအဲဒါဆိုတော့သူ့ equation လေးဒီဟာလေးနဲ့နှစ်ခုကို compare လုပ်ပြီးတော့မှပြန်တွက်မယ်ပေါ့နော်အဲ့ပထမဆုံး number a ကပါရှာခိုင်းနေဆိုရင် amplitude amplitude ဆိုတော့ a ဘယ်လောက်လဲလို့နေတယ် b က wavelength ဆိုတော့ lambda ဘယ်လောက်လဲနေတယ် frequency ဆိုတော့ hue ဘယ်လောက်လဲလို့နေတယ်အဲ့တော့ initial phase angle ဆိုတဲ့အတွက်ကြောင့်မို့လို့သူ့ရဲ့ phase angle ကတကယ်လို့သူ့ရာ pi လို့ထားခဲ့တယ်ဆိုရင်ဒီမှာ pi ပေါ့နော် beta လို့ထားခဲ့ဆို beta ပေါ့အဲ့ဆိုရင်သူ့ရဲ့နောက်တစ်ခါ initial displacement နဲ့သူ့ရဲ့ displacement y ပေါ့နော် y ဘယ်လောက်လဲဘူးတယ်အဲ့ဆိုရင်နံပါတ်ဒီမှာဆိုရင်သူ့ရဲ့ equation လေးပေါ့နော်သူနဲ့နှိုင်းရှင်းဖို့အတွက် equation တစ်ကြောင်းအရင်ဆုံးရေးမယ်ပေါ့နော်သူနဲ့ရှင်းလို့ရနှိုင်းရှင်းလို့ရမယ့် equation လေးကိုရေးမယ်ပေါ့နော်ဒါလေးကိုရေးမယ်ရေးပြီးသွားရင်သူ့ရဲ့ပေးထားတဲ့ equation လေးကိုရေးမယ်ပေါ့နော်ဒါလေးကပေးထားတဲ့ equation အဲ့ဒါ y equal to 6 sin 2 pi into 80 minus 4x plus 3 by 4ပေါ့နော်ဒီ equation လေးကိုရေးမယ်အဲ့ရေးပြီးသွားတဲ့အခါကျတော့ကျွန်တော်ကြည့်ကြည့်လိုက်တဲ့အခါမှာဒီဟာလေးနဲ့နှိုင်းရှင်းကြည့်တဲ့အခါကျရင်ဘာလို့ဖြစ်နေလဲဆိုရင်ဒီမှာ s ဒီမှာ 4x ဆိုတဲ့အကြောင်းကိုဒီ4လေးကိုပုံနေတယ်လို့ပုံမှာပေါ့နော်ဒါဆိုရင်ဒီ4ကိုသူ့ကိုရှေ့ကိုထုတ်မှာပေါ့နော်4လေးကိုရှေ့ကိုထုတ်မှာရှေ့ကိုထုတ်မှာဆိုရင် 6 sin 2 pi into 4ဒီမှာရှေ့ကိုထုတ်မှာဆိုတော့ဒီမှာဆိုရင်4နဲ့လိုက်စားလိုက်မှာပေါ့နော်ဒါပြောက်ချင်4နဲ့လိုက်စားမှာအဲ့ဆိုတော့4နဲ့လိုက်စားမယ်ဆိုရင်ဒီကောင်က4နဲ့စားလိုက်ဆိုရင်ရှေ့ကို4နဲ့စားလိုက်ဆိုရင် 2 ပေါ့နော်အဲ့2 2d minus တောင်စားလိုက်ဆိုရင် x ပဲကျန်တယ် plus မှာဆို4နဲ့စားလိုက်ဆိုရင်အပေါ်ကတော့3အောက်က4နဲ့စားလိုက်ဆိုရင်4 16ဆိုဒါလေးကျန်တယ်ဒါလေးရှိလားရှိလားဆိုရင် g t d စင်တီရထားပြီးသွားပြီဆိုတော့ဒီအပေါ်တော့ကသူနှိုင်းရှင်ခြင်းနဲ့ equation နံပါတ်1လေးနဲ့နှိုင်းရှင်ဖို့အတွက်ကသူကတော့2 pi minus ဒီမှာတော့2 pi 2 pi into 4ဆိုပြီးတော့ဖြစ်နေရပေါ့နော်အဲ့တော့4ဆိုတာကဒီလိုပြန်ပြီးတော့ရေးကြည့်မယ်ဆိုရင်ဒီလို1ကို1 by 4ပေါ့နော်ဒါလေးနဲ့ရေးကြည့်ရဆိုရင် 1 ရောင်းမြန်ပြန်ထားလိုက်တယ်ဆိုရင်4နဲ့အတူတူပဲပေါ့နော်ဒါကြောင့်မို့လို့ဒီ4လေးကိုဘယ်လိုပြန်ပြောင်းလိုက်လဲဆိုရင် 1 by 1 by 4ကိုပြန်ပြောင်းလိုက်တယ်ဒါဆိုတော့1 by 1 by 4ပြန်ပြောင်းလိုက်တယ်ပေါ့နော်ပြန်ပြောင်းလိုက်တယ်ဆိုရင်ဒီလိုက equation နံပါတ်1နဲ့ equation နံပါတ်2နဲ့ကိုနှိုင်းရှင်းလို့ရပါတယ်ဒါအနောက်ဆုံးပြန်နော်နှိုင်းရှင်းလို့ရပါတယ်ဆိုရင်ကျတော့
သူရဲ့ပထမဆုံးမေးတဲ့မိခွန်းလေးပေါ့နော်နံပါတ် A က MPQ ကိုမေးထားတယ်အဲ့တော့ MPQ ကိုမေးထားကြတော့ MPQ ကဒီမှာ MPQ ကဒီမှာ6ပေါ့နော်အဲ့ဒါကြောင့်မလို့ MPQ A ကသူကဘာနဲ့ဘာနဲ့တိုင်းမှာဆိုပြီးတော့မပြောထားရင် unit နဲ့ပဲပြောမယ်တဲ့အဲ့ဒါကြောင့်မလို့ A equal to က6 units ဆိုပြီးမေးထားနောက်တစ်ခုကတော့ B ကကြတော့ wavelength wavelength ကကြတော့ဒါလေးပြောတာ wavelength ကကြတော့သူ့နဲ့တင်းနဲ့နှင်းနဲ့နှိုင်းရှင်းလိုက်ရင် wavelength lambda လေးကဘယ်လောက်နဲ့တူလဲဆိုတော့1.4နဲ့ပွားပြီးတော့နှိုင်းရှင်းလို့ရတယ်ဘာလို့ဒါကြောင့်မလို့1.4ဆိုတာတနည်းအားဖြင့် 0.25 units ပေါ့နော်လက် lambda လေးကိုရတယ်ပေါ့နော်နောက်တစ်ခုကကြတော့ initial phase angle ဆိုရင် phi ဘီပေါ့နော်ဒါလေးဆိုရင်တော့သူကဘယ်လောက်နဲ့တူလဲဆိုရင်အဲဒီဟာလေးရဆိုရင် 3/16 ဘီပေါ့နော်အဲ့တော့ initial နားလေအဲ့ဆိုတော့ဒီမှာကတော့ A နဲ့ B ထိကွဲထားရှိရပေါ့နော်ဟိုနောက်တစ်မျက်နှာမှာတော့ဆက်ပြီးရရှိအဲ့ဆိုဒါလေးကိုမှတ်ထားမယ်အဲ့တော့ C ကကြတော့သူကအဲ CR frequency ကြံခဲ့တယ် CR frequency frequency ဆိုတော့ frequency က Q equal to V equal to Q lambda Q equal to V by lambda ပေါ့နော် V by lambda ဆိုတာကြောင့်မလို့ V ကိုနှိုင်းရှင်မယ်ဆိုရင်တော့ V ကဘာနဲ့တူလဲဆိုရင်ဒီမှာဆိုရင်ဒီမှာဆိုရင် V က2နဲ့တူတယ်ဒီနေရာမှာ V က2နဲ့တူတယ်သူ့လိုချင်တာကlambda က1.4ပေါ့နော်သူသိချင်တာကဘာလဲဆိုရင် frequency mu ဘယ်လောက်လဲဆိုတာသိချင်တယ်ဒါဆိုရင် v equal to mu lambda ပေါ့နော် mu equal to v by lambda ဆိုပြီးတော့တွက်လိုက်တာv က2ရှိတယ် lambda ကကြတော့1.4ဒါဆိုသူ့ကိုတွက်လိုက်တယ်ဆိုရင် mu ကဘယ်လောက်ရှိလဲဆိုရင် h unit ပေါ့နော်ဘာမှမပြောထားရင်ဆိုရင် h unit ပေါ့နော်ဒါလေးထားအဲ့ဒါက C ကိုတွက်ထားတယ်ဟာနော်ဒီမှာ C ကိုတွက်ထား Q lambda Q by lambda ဆို1 micro ဆို8 unit အဲ့နောက်ကကြတော့ initial phase angle ကိုလိုချင်နေဆိုရင် sorry key က initial phase angle လိုချင်နေဆိုရင်သူ့ရဲ့ phase angle တစ်ခုစတစ်ပြုံလုံးရှိမှာပေါ့နော်အဲ့ဆိုတော့ T equal to 0နော် initial စစချင်းဆိုတဲ့အကြောင်းမို့လို့မရွေ့သေးဘူးဆိုရင် x equal to x ညာမှာလဲ0 t ညာမှာလဲ0ထားပြီးတော့မှသူ့ရဲ့ sin ရဲ့အနောက်ဘက်ကနော် sin နောက်ဘက်မှာရှိတဲ့ phase angle ပေါ့နော်ဒါဆိုရင်သူကဒီဟာလေးမှာပြထားဆိုရင် sin ရဲ့နောက်ဘက်မှာရှိတဲ့ကောင်ပေါ့နော်ဒီကောင်လေးပေါ့နော်ဒီဟာကိုယူတွက်ရင်လည်းရတယ်ဒီနေရာဒီနေရာမှာဒီနေရာလေးယူတယ်ဒီသုံးချောင်းထဲမှာကြိုက်တဲ့ဟာယူတွက်လို့ရတယ်အဲ့ဆိုရင်အဆင်ပြေတဲ့ဟာယူတွက်ပေါ့နော်ဒါလေးမှာဒီဟာလေးကိုယူတွက်လည်းရတယ်ဒီဟာလေးကိုယူတွက်လည်းရတယ် sin ရဲ့နောက်ဘက်မှာရှိတဲ့ phase ဒီ phase angle ပေါ့နော် phase angle မှာ t equal to 0 h equal to 0 initial phase angle ဆိုတဲ့အကြောင်းကို t equal to 0 h equal to 0မှာရှိရဲ့တန်ဖိုးကိုပြန်တွက်ပေးရမှာပေါ့နော်တန်ဖိုးကိုပြန်တွက်ပေးမယ်ဆိုတဲ့အခါကျတော့ဆိုရင် 8 by into 2t minus h plus 3 by 60ပေါ့နော်ဒီဟာလေးကနေပြီးတော့မှ t နေရာမှာ0ထည့်တဲ့ h နေရာမှာ0ထည့်ပြီးတော့တွက်လိုက်တဲ့အခါမှာဘယ်လောက်လဲဆိုရင်သူကတော့ radian နဲ့ပဲပြပါဆိုတဲ့ကြောင့်မို့လို့57သူ့ရဲ့ tempo ပေါ့နော်ထဲ GDP ပြန်ပြောင်းတဲ့ဟာနဲ့ထက်မြောက်ပေးကြမလို့တော့ radian တိုင်းနဲ့ထားမှာပေါ့နော်4.712 radian ဆိုလို့ရနောက်တစ်ခုကကြတော့သူကသူ့ရဲ့ဒီအရွေ့ပေါ့နော် y tempo ဘယ်လောက်လဲဆိုတာသိချင်တယ်ဆိုရင်လည်းပဲ y equal to ကသူ equation ဒီရှေ့မှာပေါ့နော်ရှာထားတဲ့ equation ပေါ့နော်အဲ့ဒါဆိုတော့ 6 sin ဒီကောင်လေးရှိမှာပေါ့နော်အဲ့တော့ဒီမှာဆိုရင်မှာဆိုရင် 6 sin ဒီမှာဆိုရင် 6 sin 2π into 8t minus 4x plus 3π4 ပေါ့နော် initial displacement ဆိုတဲ့အတွက်ကြောင့်မို့လို့ t0 h0 မှာရှိတဲ့ initial displacement ကိုလိုချင်တာအဲ့အတွက်ကြောင့်မို့လို့အဲ့ဒီတန်ဖိုးတွေထည့်ပြီးတော့ထည့်အတွက်ထားမယ်ဆိုရင်ထည့်တထားမယ်ဆိုရင်သူ့ရဲ့အနောက်မှာဘာပဲကြံမလဲဆိုရင် 3x4 ပဲကြံပါတော့เนาะအဲ့တော့ 3x4 ပဲကြံမယ်ဆိုရင်အဲ့ဒီဟာကြောင့်မို့လို့ sin 2π into ဒီနောက်မှာ t0 h0 ထည့်ပြီးတော့တက်ထားတဲ့တန်ဖိုးပေါ့เนาะ 3x4 ရှိမယ်အဲ့ဒါဆိုရင် 6 sin ဒီမှာဆိုရင်
ဒါပဲခြေလိုက်တယ်ဆိုရင်ဒီပုံမှာ3 by ရှိတယ်2ပေါ့နော်ဒီမှာလည်းပဲ radian ကနေ dB ပြန်ပြီးတော့ဖွဲ့ထားပေါ့နော် dB ပြန်ဖွဲ့ထားတယ်ဆိုရင်ဒီမှာ tan 1 dB by pi နဲ့နှောက်ခါဆိုရင် pi ရင်းချေွားတော့ဒီမှာ y dB နဲ့3နဲ့ဒါလေးကိုရလာတဲ့တန်ဖိုးကို sin 2ပေါ့နော် sin တန်ဖိုးလေးကိုထည့်ပြီးတော့ dB လေးနဲ့ကယ်ကူလေတာနဲ့နှိပ်မယ်နှိပ်ပြီးရခါကျရင်ဒီက6 6 6နဲ့ပြန်ရောက်ပြီနော်ရောက်ပြီးရခါမှာလောက်ရတယ်ဆိုရင် -6 unit ဆိုပြီးတော့ရ